လုံးပဲတင်ရမစတင်ရတင်ရမစတင်ခဲ့မှာတရားရဲ့ပိုင်းရှင်ဖြစ်တယ်ဘုရားရှင်အာနမောတတ္တသုံးကျင့်ရွတ်ဆိုပြီးတော့ရှိခိုးပူဇော ఓ మ్యో మన్ శ్యో లో చాపసో నమో తద్ద భగవంతో అర్హంతో సమ్మా సంబుద్ధంతో నమో తద్ద భగవంతో అర్హతో సమ్మా నమో తద్ద భగవతో అర్హతో సమ్మా సంబుద్ధంతో ဒီနေ့2024ခုနှစ်ရှစ်လပိုင်း6ရက်အဘိဓမ္မသင်္ဍန်ရုပ်ပိုင်းအခုရုပ်ဖြည့်ကြောင်းတရား4ပါးကိုပြောနေတာပေါ့နော်ရုပ်ဖြည့်ကြောင်းတရား4ပါးရှိတယ်ကံရယ်စိတ်ရယ်ဥဒ္ဓရယ်အာဟာရယ်ကံကြောင့်ဖြစ်တဲ့ရုပ်စိတ်ကြောင့်ဖြစ်တဲ့ရုပ်ဥဒ္ဓကြောင့်ဖြစ်တဲ့ရုပ်အာဟာရကြောင့်ဖြစ်တဲ့ရုပ်အဲ့မှာမှာပထမဆုံးပြောတာကရုပ်ကိုဖြစ်စေတဲ့ကံဝင်ပြောတယ်။ကံကြောင့်ဖြစ်တဲ့ရုပ်ကိုနောက်မှပြောမှာပေါ့ဒီနေ့ပြောမှာပေါ့လေ။ဒါဆိုရင်ရုပ်ကိုဖြစ်စေတဲ့ကံက25ပါပေါ့နော်။ရုပ်ကိုဖြစ်စေတဲ့ကံက25ပါ။ပြီးတော့ရုပ်ကိုဖြစ်စေတဲ့စိတ်ရုပ်ကိုဖြစ်စေတဲ့စိတ်က25ပါ။ပြီးတော့ရုပ်ကိုဖြစ်စေတဲ့ဥဒ္ဓပေါ့နော်ဥဒ္ဓအဲ့ဒါကတေဇောဓာတ်တေဇောရုပ်ကိုဖြစ်စေတဲ့အာဟာရအာဟာရဒါကတော့တရဝပုံမှန်မူတည်ပြီးတော့ကွဲပြားခြားနားမှုတော့ရှိတာပေါ့နော်ဒါကကံစိတ်ဥဒ္ဓအာဟာရဟုတ်ပြီကံကြောင့်ဖြစ်တဲ့ရုပ်ဆိုတာဘယ်နှပါရှိတာလို့ဒါတော့မှာပေါ့လေเนาะကံကြောင့်ဖြစ်တဲ့ရုပ်ရုပ်က28ပါရှိတယ်အဲ့ဒီ28ပါစလုံးမှာကံကြောင့်ဖြစ်တာလားเนาะဒါလေးကသိထားဖို့လိုတယ်ပြီးရင်ကံကြောင့်ဖြစ်တဲ့ရုပ်ရုပ်ကြောင့်ဖြစ်တဲ့ကံကိုသိသွားတဲ့အခါမှာနိဗ္ဗာန်များသိတဲ့ရွေးပေါ့เนาะခန္ဓာဆိုတာရှိနေသေးတယ်တကယ်တော့လိုချင်တဲ့ပုဂ္ဂိုလ်တယောက်အတွက်ဆိုတော့ဒီခန္ဓာဘာမှသုံးတော့မရပါဘူးဒါပေမဲ့လေမလိုချင်တိုင်းမရတာတဏှာရှိတဲ့တော့ခန္ဓာရှိနေဆွဲလို့ဖြစ်တာဟုတ်မဆွဲရင်ဖြစ်ဖို့ဥပါဒံကမ္မဘဝလေဗျာကောင်းတဲ့မှာမြဲတဲ့ထက်ထားမှာဥပါဒံရှိရင်ကမ္မဘဝရှိမှာဥပါဒံကိုနှစ်ခုပြောတယ်တဏယေဒိဋ္ဌိငါခြိုက်တာငါခြိုက်တာငါကတော့ဒိဋ္ဌိခြိုက်တာကတဏအဲဆိုရင်ငါသူ့ကိုခြိုက်တယ်ငါဒီပစ္စည်းကိုခြိုက်တယ်အာလုံးအာလုံးကငါခြိုက်တာနဲ့သွားတာအဲဆိုဒိဋ္ဌိနဲ့တဏရှိနေတဲ့ခန္ဓာလေမလို့ချင်းလဲရမှာပဲအဲ့ဆိုမလို့ချင်းလေးရမ်းမဲ့တူတူတော့မထူကောင်းလေးယူလိုက်ပေါ့ဒါဖြစ်တင်တာပဲအာခန္ဓာတက်မဲ့နေပြန်ပြီလားမဟုတ်မတက်မဲ့ပါဘူးဒါပေမဲ့တက်မဲ့စိတ်ကုန်းအောင်အလုပ်လုံးနေသေးပါလို့မှာအကောင်ဆုံးပြုမြင်မှာပဲဒါတနည်းပဲရှိတာလေအဲ့ဆိုတော့ကံကြောင့်ဖြစ်တဲ့ယုံတဲ့အဲ့ဒါကိုပါဠိကတော့ကံမစလို့သူကသုံးတယ်ကံမစယုံအရင်ပြောခဲ့တာကကံကိုပြောခဲ့တာနော်အဲဆိုရင်ကံကြောင့်ဖြစ်တဲ့ရုပ်ကိုဥစဉ်ခွဲမယ်ကံပြီးတော့ယုတ်နှစ်ခုကံကြောင့်ဖြစ်တဲ့ယုတ်
hobby ကံဦးစင်းတို့အရင်မှတ်မယ်ဖြစ်အဘုဒ္ဓစနပါနိအဲ့ဒါစစ်ချက်ပါတော့လမ်းတော့နဲ့နော်မဟာဘုဒ္ဓမဟာဘုဒ္ဓရှစ်ပါပြီးတော့တော့ရူပဘုဒ္ဓမဟာပါစူပေါင်းယောဂပိစိတကံ20နဲ့900သွားပြီ။ဟုတ်ပြီဒီကံကယုတ်ကိုဖြစ်စေတဲ့ညမှာယုတ်28ပါးစလုံးဖြစ်စေမှာလားလို့မေးရင်တော့ဟုတ်ဖို့ကံစားယုတ်28ပါးရှိတယ်။အဲကြောင့်ကံကြောင့်ဖြစ်တဲ့ယုတ်က28မျိုး။ဒါဆိုရင်ယုတ်ကိုစဉ်ထုတ်ကြည့်မှရမှာ။မပါမဖြစ်ယုတ်ရှိတယ်။မပါလည်းဖြစ်တဲ့ယုတ်ရှိတယ်။နော်။အဲဆိုရင်စဉ်တို့ကြည့်ကြဆို။ရုပ်တိုင်းရုပ်တိုင်းမှာမပါမဖြစ်ပါဝပါနေတဲ့ရုပ်ရှိတယ်။ကံကြောင့်စေကြောင့်ဝိတုကြောင့်အာရကြောင့်ဆိုတဲ့ပါနေတဲ့ရုပ်တစ်ခုရှိတယ်။ဟုတ်ပြီအဲ့ဒီရုပ်ကိုစဉ်းစားရင်စာရေးမယ်။တအာဝီနေဘောဂာယုတ်ရှစ်ပါ။ဒါဟာရုပ်တိုင်းမှာပါမှာတော့ဒါရုပ်တိုင်းမှာပါမှာကံမှာလည်းပါလိမ့်မယ်စိတ်မှာလည်းပါလိမ့်မယ်ဥဒ္ဓမှာလည်းပါလိမ့်မယ်အာဟာရမှာလည်းပါလိမ့်မယ်เนาะနောက်ထပ်တစ်ခုကြံသေးတယ်နံပါတ်2ရုပ်မှန်ရင်ပြိစေတာရှိကိုရှိတယ်ဘာဖြစ်လို့ဆိုတော့ပထဝီအာဘောတေဇောဝါယောဓာတ်လေးပါပြောတာ ਨੇ တင်ဒီဓာတ်လေးပါပေါင်းလိုက်တာမှန်ပေမဲ့နည်းနည်းလေးကြာကြာကြာမှချတာရှိတယ်ဥပမာပြောခဲ့ပြီးသားဂျုံမုံလေးတွေဂျုံမုံတမုံစီတမုံစီတမုံစီရှိတယ်အဲ့ဒါကိုရေနဲ့ရောလိုက်တဲ့အခါမှာပေါင်းသွားတယ်။ကိုယ်အနေနဲ့ကြည့်ရင်ဒါပေါင်းတယ်ခေါ်တာ။တကယ်တကယ်ကကတ်သွားတာ။ကတ်တဲ့ဆိုတဲ့အရာမှာဂျာထဲမှာအချားအပေါက်ကြာလေးတိတိလေးရှိတယ်။ပြောမှာပေါ့ဒီရောလည်းမမြင်ပါလား။အိုးဂျုံတိတိလေးနှစ်ခုကတ်တဲ့ဂျာထဲမှာရှိနေတဲ့အပေါက်ကြာကိုမြင်ဖို့ခဏထားအောင်။မျက်စိကမှုံလို့တဲ့မှာတပြေးပြေးနဲ့လာတဲ့လူတော်မှာဘယ်သူမှမသိဘူး။အဲ့လိုဖြစ်လာတာမျက်စိကမှုံတာမှုံတာနော်အဲ့ဒီရုပ်နှစ်ခုကတ်တာကိုသိဖို့ကဉာဏ်နဲ့မှလိုက်လို့ရတာအဲ့ဒါနှစ်ခုကတ်ထားတယ်ဆိုတာကြားမှာခြားထားတာရှိလို့အဲ့ဒါဘာခေါ်ဆိုပရိစေတာခေါ်တယ်ပရိစေတာပရိစေတာဆိုခွဲထားတာသမုတ်ကြားနေတာအဲ့တော့အာကာသဓာတ်လို့တော့သူကသွားပါတယ်သူက space ပေါ့နော် space လို့ပြောပြီးဆိုရင်ဥစ္စာကကောင်းကင်ကြီးသမုတ်အကျယ်ကြီးလို့မြင်တတ်တယ်မဟုတ်ဘူးအရာဝတ္ထုနှစ်ခုကတ်တဲ့ကြားထဲမှာအပေါက်ကြားလေးရှိတာလေသူက space ပဲကြီးတာနဲ့သေးတာတော့ပွာသွားတာပေါ့လေအဲ့ကြောင့်ပြိဿနာရုပ်ကတပါဒီကုက္ခတော့ဗျာဘယ်အကြောင်းတရားကြောင့်ပဲဖြစ်ဖြစ်ပါနေလိမ့်မယ်နော်ဒါပုံသေးဒါဆိုကံကြောင့်ဖြစ်တဲ့ထက်မှလည်းသူပါလိမ့်မယ်စိတ်မှလည်းပါမယ်ဥဒ္ဓမှလည်းပါမယ်အာဟာရမှလည်းပါမယ်နောက်ထပ်ကံကြောင့်သာဆိုတဲ့စကားလုံးသုံးတာရှိတယ်ဟုတ်ပြီနော်နံပါတ်3သူက16ပါးပြည့်အောင်သွားမှာကိုအိန္ဒြိယယုတ်10ပါးအိန္ဒြိယယုတ်10ပါးဟောအိန္ဒြိယယုတ်10ပါးလို့နာမည်စသုံးပြီလေနာမည်2မျိုး2မျိုးဦးဇင်းတို့ပြီးခဲ့တဲ့ချိန်တုန်းကသူပါတယ်မှတ်လားဣန္ဒြိယအနိန္ဒြိယဆိုတာလေမျက်စိနားနှာခေါင်ရှာကိုခေါ်တယ်ပတာဒါယုမာပါပြီးတော့ယောက်ျားမိန်းမပြီးရင်ဇီဝိတအိန္ဒြိယပဲဘုရားခန္ဓာမှာကြည့်လိုက်တိလွယ်တယ်ဘာဖြစ်လို့မျက်စိကောင်းတာလဲကံကြောင့်ဘာဖြစ်လို့နာကောင်းတာလဲကံကြောင့်။ဒါဆိုရင်သူ့မှာဘာဖြစ်လို့မျက်စိမပါတာလဲကံကြောင့်ပဲ။ဘာဖြစ်သူနားထိုင်းတာလဲကံကြောင့်ပဲ။ဘာဖြစ်ရောကြဖြစ်တာလဲကံကြောင့်ပဲ။ဘာဖြစ်လို့မိတ်မဖြစ်တာလဲကံကြောင့်ပဲ။ဘာဖြစ်လို့အသက်ရှင်တာလဲကံကြောင့်။ဘာမှစဉ်းစားစရာမရှိဘူး။ဒါဖြစ်ပဲ။ဒါဆိုရင်တည်သွားတယ်ဆိုပါလေ။ကံကောင်းသွားတယ်။ဒါကြောင့်ကံကြောင့်ဖြစ်တဲ့ပြောလို့သူပြောတာပေါ့။ဆိုပါဆိုရောကြတဲ့အောင်နေနဲ့ရှင်အနန္ဒာပဲပြောကြပါလို့ဥပမာပေးတဲ့ခါမှာဖြစ်ခဲ့ပြီးတဲ့ပုဂ္ဂိုလ်ပဲပြောလို့ဆင်ပြေတာခေတ်ကလည်းဒီတဲ့တိုင်းပဲယောက်ျားမိန်းမဖြစ်လို့ဖြစ်မိန်းမယောက်ျားဖြစ်လို့ဖြစ်ဘင်းပြောလို့လည်းမရလက်စပီယံပြောလို့လည်းဆင်မပြေနာမည်ပုဂ္ဂိုလ်နာမှာကို
အဲ့ဆိုတော့နောက်ဆုံးတော့ပြိဋိမံဆန်သွားတဲ့ရှာနန္ဒာကိုဆိုအသုံးချအောင်ပါပဲရှာနန္ဒာယောက်ျားစုပန်ကလေးယောက်ျားပဲဒါပေမဲ့အမှားတစ်ခုမှားပြီးတဲ့ချိန်မှာဘာဖြစ်လို့မိမဖြစ်သွားတာကံကြောင့်ပြည့်တယ်မလားကံကြောင့်ဖြစ်တဲ့ယောက်ဟုတ်ပြီနော်ခရီးမှာဘာဖြစ်လို့ message ကြည့်ရတယ်ဘာဖြစ်လို့နားကောင်းတာလဲဟောဒိဗ္ဗစကုမှာနာမည်ကြီးတဲ့ဆိုရင်ကြည့်လိုက်ရှင်ဒုရုဒ္ဓဘာဖြစ်လို့ဒိဗ္ဗစကုဉာဏ်မျိုးစင်းနဲ့ပတ်သက်ပြီးသူကအသာဆုံးဖြစ်တာလေ။ဘာဖြစ်လို့လဲဆိုတော့စီမီးကြီးပဲလှူတယ်။ပြီးတော့ဆူတောင်းတဲ့အချိန်တိုင်းမှာလည်းပဲဒိဗ္ဗစကုတွေပဲဆူတောင်းတယ်။ဒါရကံမဟုတ်ဘူးလား။ဒါကံပဲ။မြတ်စွာဘုရားရဲ့ထူခြားတဲ့လက္ခဏာတော့32ခု။ဒီမှာတော့ကြိုပြောလို့မရဘူးပေါ့နော်။အဲညာမဟုတ်ထိန်တာလေ။တောက်ကြနေ၊တောက်ကြနေမဟုတ်ဥပုံနေ။ဥပုံနေရောက်မှာပဲ။ပြရမှာပြရမှာလည်းမျက်လုံးပါတာပဲနားပါတာပဲဒါရကံကြောင့်ဖြစ်တာလေဒါကြောင့်ဘုရားရှင်တို့ကြည်ကြည်လိုက်တချို့ဆိုရင်မျက်စိမပါဘူးမူရပါကံတာရှိတယ်တချို့မူရပါနားမကြဘူးမူရပါနားမရှိဆိုတော့မဟုတ်ဘူးပေါ့နော်နှကောင်းအသက်ရှူတာတော့ရှိတာပေါ့တချို့မူရပါရှာမပါဘူးအာနေတာလေအဲ့ဒါဘာကြောင့်လဲကံကြောင့်သူမြတ်ကဒုက္ခပြီးခဲ့တာကိုအဲ့ဒါကြောင့်ဘုရားကနိလန့်ပေးတယ်ပါဏာတိပါဒတလည်းမတတ်ပါနဲ့ဝိဟိတနှိမ့်လန့်မနှိမ့်ဆက်ပါနဲ့လူတွေကလေကံကိုမသိလို့သူတို့ရုပ်သိမ်းလှချင်ကြတဲ့လူတွေကြီးပဲဒါပေမဲ့ရုပ်လှတဲ့ရုပ်လှတဲ့ဆိုတဲ့နေ့မှာကံမပြင်းမနဲ့ရုပ်ဝါလှဆက်အကြောင်းမရှိဘူးဒါအိန္ဒိယရောကကံကြောင့်ဒီကဖြစ်တာဘာကြောင့်မှဖြစ်တာမဟုတ်နော်အဲဆိုစွန့်တော့ပြန်တော့မှာမပြင်လို့တော့မရဘူးဗျအာမပြင်လို့တော့မရဘူးဘဝဒုက္ခဒုက္ခနဲ့လှလှပေါ့နော်ဒုက္ခနဲ့လှလှတွေးတော့အဆင်မပြေဘူးလူတွေကလေလှလှပဲတွေးကျင်တယ်ဒုက္ခမတွေးကျင်ဘူးဒါပေမဲ့ဒုက္ခရောလှလှရောနှစ်ခုစလုံးသွားတွေးတော့ကန်းတာပဲပြီးတော့သူတို့ကလေကုသိုလ်ကံပြတော့ကောင်းအောင်မလုပ်ခဲ့ဘူးရလာပြီးတဲ့ခန္ဓာကိုယ်မှာပိုက်ဆံနဲ့ရင်းပြီးတော့ပြင်းမယ်ဆင်းမယ်လောက်ကြတာအစာကလေးကနေပြီးတော့လေပြည့်ပြည့်စုံပါခဲ့မယ်ဆိုရင်ဘာမှပူစရာမလိုဘူးယောက်ျားယောက်ျားဆစ်ဆစ်မိန်းမမိန်းမဆစ်ဆစ်မျက်စိနှာနှာခေါင်းရှာဖို့ကြိုက်တဲ့ပုံစံကြည့်လိုက်ခန္ဓာကိုယ်ဆိုရင်လည်းပဲတောက်တင်းလှပနေတယ်အခုကတောက်တင်းလှပဖို့ပိုက်ဆံကိုယ်ကမကျင်းသွားသေးတာအဲ့ဆိုပိုက်ဆံဆင်းရဲရင်ဒီခန္ဓာကိုယ်ကသွားပြီပေါ့တကယ်လည်းတကယ်ကမြေသမီးတွေဂျင်းသွားတော့ကြာမှာမကြာဘူးပြောမှာပေါ့သူလည်းပြည်တာပုံပဲနဲ့ဇနဗရကလျာဏီကြီးလေနာမည်ကဇနဗရကလျာဏီအခုခေပြောမယ်ဆိုတော့မက်ဆေ့ချ်ကိုလာပေါ့လေအခုမက်ဆေ့ချ်ကိုလာပြဖို့ဆိုရင်အမျိုးမျိုးလောရတာလေစကားလည်းတောင်းအောင်တင်ရသေးတယ်သူလှတယ်ဆိုတော့သူအသိမှတ်ပြဖို့အတွက်ကန့်ချီဘဝမှာဘာမှလုပ်ဆက်မလုပ်ဘူးဒါပေမဲ့စကားနေတာဘာမှလုပ်ဆက်မလုပ်ဘူးဒီဘဝမှာသာလုပ်ဆက်မလုပ်တာဘဝတိုင်းဘဝတိုင်းဘဝတိုင်းလုပ်ခဲ့တာဟုတ်ချီအော်သူတို့လေယုံကြည်ဆိုးသွားပြီတော့လေအာဝတ်တုတ်ဖြစ်ပြီးတော့ပြိဋိမံဆန်တော့အချဖို့လို့လားမရှိဘူးလေတတိကင်းမဲ့သွားတာမှာမဟုတ်တာတတိကဘုခံမြဲလာတာကိုဒါကြောင့်ရုပ်တွေလှတာတွေမျက်စိလေးတွေနှာခေါင်းလေးတွေခန္ဓာကိုယ်လေးလှတာတွေတောက်တင်းနာတွေဟာတခြားမဟုတ်ဘူးအိန္ဒိယယောက်ပဲအိန္ဒိယယောက်ရှင်းပါဖို့တော့ရမယ်ထင်ပါတယ်နော်ပတာရယော5ပါဘာဝယော2ပါဇီဝရယော7ပါအစားကလေးကပြောခဲ့တယ်ကြောက်အောင်လုပ်ပါလို့ကြောက်အောင်ကိုင်းလို့ပဲဒါကဒီနေ့ပေးလိုက်တယ်နော်ကြက်ထားမနေ့ဖန်ရအောင်မနေ့ဖန်ရရတယ်ညာသေးဘူးဘာဖြစ်လို့မကျန်သေးဘူးအဲ့ကြတယ်ကွာမင်းတို့နဲ့တော့အဲ့မျိုးနော်အဲ့ဆိုတော့မကြက်ထားရင်ဥစ္စာသင်ရခက်တာကိုကိုအိန္ဒိယနာမည်မပြောတော့တာအခုကြည့်အဝိနိဘောကအဝိနိဘောကဘာလဲဆိုကိုမသိရင်သွားပြီအဝိနိဘောကဝိနိဘောကဒါဒွိဒန်ဒီမှာနှစ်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 ပြောတယ်မှာပါတယ်လေအဝိနိဘောကကပထဝီအဘောဒိသောဝါယောခေါ်တဲ့မာဘုတ်လေးပါဘောနာကနာရတဩဇာပေါင်းတော့အားလုံးရှစ်ပါပေါ့နောက်ပိုင်းမှာသူကတစ်ခုစီတစ်ခုစီထုတ်မပြတော့ဘူးပြီးတော့ပြိစေတာရယ်ပြိစေတာရယ်တပါးလဲဆိုရှင်းတာပေါ့နော်အိန္ဒိယရှစ်ပါစပြီးတရား၅ပါးဘာဝယုတ်၂ပါးစီဝိဒယုတ်၁ပါးဇီတော့လည်းပဲကံကြောင့်ဖြစ်တာ
အသက်ရရှိခြင်းနဲ့ရှိတာမဟုတ်ဘူးရှိအောင်လုပ်ခဲ့မှာရှိတာဒါမှမတူတဲ့ချက်ကလေဒီမှာကြည့်ကံထဲမှာအကုသိုလ်ကံပါတယ်ကုသိုလ်ကံပါတယ်ကုသိုလ်မှာနှစ်မျိုးရူပကုသိုလ်ဘယ်လိုဝိသီမိုဘိုင်းသင်ခဲ့ပြီသားရူပနေစာကြည့်ပရမဇန်၃ပုံရှိတယ်ဒုတိယဇန်၃ပုံရှိတယ်တတိယဇန်၃ပုံရှိတယ်စတုတ္ထဇန်၇ပုံရှိတယ်ဒီမှာကြတော့ဦးဇင်းတို့တာမန်မန္တပုဂ္ဂိုလ်ကြီးပြီးတော့၅ပါးပြောထားတာကို၄ပါးနဲ့တွဲကြည့်စတုတ္ထဇန်ပုံပြောသွားတဲ့ပုဂ္ဂိုလ်ကအတိတ်ဆုံးမာက900ကဘာ900အသက်ရှိတယ်လေပရမေဇန်ကြတော့မာက900မပြောနဲ့ဗြမပါရိသေသဗြမဂိုရိတာမာဗြမဆိုတော့၃ဆင့်ရှိတယ်ဗြမပါရိသေသဆိုတော့22တက္ကလောက်ပဲရှိတာဒါတော့အန္တရကတ်တော့မာကတ်မဟုတ်ဘူးဘာကွာလို့လေသူတို့ဇန်ရတဲ့ပုဂ္ဂိုလ်ချင်းတူတူပဲလေသူတို့ခန္ဓာရရင်လည်းတူရမှာပေါ့မတူဘူးဒါကြောင့်နာမည်ကြည့်လိုက်ဗြမပါရိသေသဗြမဂိုရိတာမာဗြမပရိဒါဘအမနာဘအပဒါရပရိဒါဘအမနာဒုဘဒုဘကိနာဝေယပလအဲ့မှာနာမည်ကိုယ်ကိုယ်နဲ့ဘာကြောက်လဲအကြောင်းလေးကိုယ်တာခန္ဓာခန္ဓာကိုယ်တာအဲ့ခန္ဓာမဲလာကံလာတာဒီမကြည့်ကံလာတာဒါဆိုရင်ခန္ဓာတူတယ်ဆိုရင်ကောမရဘူးမတူခန္ဓာလည်းမတူအသက်လည်းမတူအသက်ကပါလေစီဝိတာနေဆုံးက27 27ကတ်မာကတ်ပြောတာမဟုတ်လားအန္တရာကတ်ပြောတာအန္တရာ64ကံမှာမာကတ်တကတ်ဖြစ်တာလေအဲ့ဒါဆိုရင် unfair လုံးဝစိတ်မပြေဘူးအန္တရာက27ကံနဲ့မာကတ်တကတ်ရှင်လို့ကိုမရတာလေအဲ့ဒါဆိုရင်မာကတ်900နဲ့အန္တရာ27ကံဘလို့မာကိုနှိုင်းရှင်လို့မရတာဒါဥစ္စာလို့ဝီတီမိုဘိုင်းသင်္ထားမှာဒီကံကြောင့်ဖြစ်တဲ့ရုပ်ကဘယ်လောက်ထိကွက်ပြားဌာနမှုရှိတယ်ဆိုတော့ဥစ္စာလို့သိရတာဒါကရူပမှာပြောတာလေအဲ့ဆိုရင်ရူပမှာအနေဆုံးကဝေယဘုံနဲ့အာတိညာတ္တနောက်ထပ်တက်သွားအာဝိယအတ္တပါသုဒ္ဒတသုဒ္ဒတိအခဏိဌာအခဏိဌာ16000ကန့်ကြည့်သူ့ရဲ့တတိုင်းညာလဲတာမဟုတ်ဘူးဒါအရူပရုပ်ကိုဖြစ်စေတာမဟုတ်တဲ့တွေ့သူ့မှာဇိဝိတာတော့ရှိတာပေါ့နော်ကန့်ကြည့်ဒီမှာဇိဝိတာကြည့်ကာယပါတယ်ဒီထဲမှာပတာလောင်းပါပဲမေစိနားနှာခေါင်းရှာကိုမတူတဲ့လူတို့မှာအယောင်ထွက်တာမတူဘူးအဲနာမည်ကိုမတူတာဒါဆိုရင်လူကိုစဉ်းသွားသွားမယ်နန်းနဲ့သွားလဲရတယ်မာကုသူရှိပါအနန်းနဲ့သွားပါကြည်လီတတန့်မတူတဲ့ပုံစံကိုစုမာရဲဒါဝရင်တရားမတူတဲ့နာမည်ပရနိမိတာဝါတာဝတိမာကုသူရှိပါတဲ့တဘာဘာနဲ့ကျူပေးတာပဲအာဘာဖြစ်လို့6ပုံဝဲတာလဲလုံးတဲ့ကံမတူဘူးအဲ့ဆိုရင်တတန့်တို့ဆုံးကစတုမာရတတန900ပဲတတန်ရှည်ဆုံးဟာပရဏိမိတဝတ္တဝတိတတန်16000 900နဲ့16000ရှင်းစရာလားဘာကွာတာလဲမျက်နှာလိုက်လိုက်လားကံပဲကုသိုလ်လုပ်တဲ့အချိန်နဲ့အချိန်တုန်းကစိတ်ပါလဲပါအာရပါရယုံကြည်ကြည်လုပ်တဲ့ပုဂ္ဂိုလ်ရဲ့ကံဟာမြင်မာသွားတာဖြစ်တော့ရုပ်လည်းဘယ်သူမှမတူဘူးအသက်လည်းဘယ်သူမှမတူဘူးအကုန်ပါပြီသားဒီထဲမှာပါတယ်လေပတာတော်၅ပါးမတူဘူးပတာ၅ပါးမှာကာယပတာရပါတာပဲဒါကြောင့်နတ်တွေဟာကံကွာတာနဲ့ရလာတဲ့ဂုံလည်းကွာတာပဲတဲ့ရလာတဲ့ဂုံကွာတော့မြင်ချာနံစတိကွာတော့ရူပတတငါတာရတာဖောတာပုံလည်းကွာတာပဲအာယုအသက်လည်းကွာတယ်အသက်ကွာတယ်ဆိုဇီဝိတပြောတာလေခန့်ကြည့်စတုမာရနဲ့လည်းပဲပရဏိမိတဝါဒဝတ္တိနဲ့လို့အသက်ရှည်ခြင်းတာပေါ့ရှည်ခြင်းတန်းရှည်လာရှည်လို့ရတာမဟုတ်ဘူးရှည်အောင်လုပ်ခဲ့မှာရှည်တာအခုဦးစင်တို့လူသွားမယ်လူလေးပဲမဟာကုသိုလ်ရှစ်ပါးတဲ့ကတစ်ပါးပါးနဲ့လူဖြစ်တာပဲတချို့ကြတော့အသက်ရှည်လိုက်တာတချို့ကြတော့ဘာဖြစ်လဲအသက်လူတာလေဒါသူပါလူနေရမြတ်စွာဘုရားမေးခဲ့ဘူးတဲ့မေးဖို့ပဲအသက်ရှည်တဲ့ပုဂ္ဂိုလ်အသက်တူတဲ့ပုဂ္ဂိုလ်ကွာခြားပုံကတော့ပါဏတိပါဒကျွနော်တာနဲ့ပါဏတိပါဒရှောင်းကျင်တာပါဏတိပါဒကျွနော်တဲ့ပုဂ္ဂိုလ်အသက်တူတယ်လေအသက်တူတယ်ဆိုကြတဲ့ကဘာလုပ်ခဲ့လို့လဲအာဟုတုလုပ်ခဲ့လို့ကိုယ်ကံကိုတားခဲ့တာဒါကြောင့်သူအသက်တူတယ်ပါဏတိပါဒမကျွနော်တဲ့ပုဂ္ဂိုလ်အသက်ရှိတယ်အသက်ဆိုဘာပြောဇေဝိတာဒီမှာပါတယ်လေဒါကံကြောင့်ဖြစ်တဲ့ကြောင့်ပြောတာဟုတ်ပြီအဖေဘုံသားကြည်လိုက်ငရဲသားကျော်အသက်ရှည်လိုက်တာတိရစ္ဆာန်မှာဆိုရင်အလွန်ဆုံးတချို့ဆိုရင်ပုံနေလောက်ပဲအသက်ရှိတာရှိတယ်
ဘာများကွာလို့လဲအာကုသူကွာတာကိုအပေပုံသားတွေကလေအာကုသူများရင်များသလားအသက်ရှိတယ်သူကတိပုံသားတွေကြတော့ကုသူများရင်များသလားအသက်ရှိတယ်မတူဘူးနော်ဒါဆိုရင်ပြောင်းပြန်ပြန်ကြည့်အပေပုံသားတွေအာကုသူနေပြီးကုသူပါလာရင်အသက်တူတယ်အသက်ရှိတယ်ကံကောင်းတယ်လို့တော့ပြောလို့မရဘူးခွေးတွေအသက်တူတာကံကောင်းတယ်ကိုယ်နေတဲ့သားကိုယ်ချစ်လို့တည်သွားရင်ဝမ်းနဲ့ပဲလည်းနေရတာပြန်စင်းစားကြည့်နည်းနည်းကိုချင်းစားတရားသာမွေးမယ်ဆိုရင်သူ့ကိုခွေးဘွားနဲ့ပဲတသက်လုံးအသက်ရှိကြီးနေစင်းကြတယ်ဆိုတာဖယ်ရမဖြစ်ဘူးပြန်သူ့အနေနဲ့ပြောမှာပေါ့မင်းကိုထောင်သားနေတယ်ငါတသက်လုံးမြင်ချင်းတယ်ဆိုရင်တန်မလားမတန်ဘူးလေဥစ္စာတော့ကိုယ်ဖြစ်တဲ့တဏှာလေးတစ်ခုနဲ့သူများဒုက္ခရောက်တာကိုတောင်မှဖန်ကြီးနိုင်တဲ့ဘဝသမားတွေဒါဆိုဒီတော့တပ်ပြစ်လိုက်မှာတပ်ပြစ်ဖို့ပြောတာမဟုတ်ဘူးသိဆုံးတော့လက်ခံနိုင်ဘူးသိဆုံးတော့လို့ဆိုလည်းမခံနိုင်ဘူးဘာဖြစ်လို့လဲဟာပျောက်သွားလို့ပျောက်သွားတကယ်ဆိုဘဝတကူကူသွားတာလေဘဝကောင်းတဲ့ကိုသူရရင်ရသွားမှာပေါ့ဒါကြောင့်မို့ဝိဘဝနဲ့ကြွင်အေးတာပဲကွာကြောင်ဘဝနဲ့ကြွင်အေးတာပဲကွာကိုယ်ဝန်တာရမှာလေဘာဖြစ်လို့ဝန်နေတာလဲနော်တရိษံပိဋ္ဌာအဒုရကေငရေတာအဲ့ဒီဘုံသားအားလုံးပါအာကုသုကံများရင်အသက်ရှိပါတယ်အာကုသုကံနေရင်အသက်တိုးပါတယ်မန္လိကာကြည့်ငရေကိုကြာရင်တော်တောင်တွတ်တာရှာတယ်ဒါပေမဲ့လူသက်နဲ့ခုနှစ်ရက်ပဲကြာတာလေဘာဖြစ်လို့လူသက်နဲ့ခုနှစ်ရက်ပဲကြာတာတော့အာကုသုနေပြီးကုသုများတဲ့အတွက်သူကအသက်တိုးတာလေအသက်ရှိတာကောင်းတယ်လို့ပြောရင်မန္လိကာလေအမလေးအသက်ရှည်တိုင်းကောင်းတာမဟုတ်ဘူးမကောင်းတာလည်းပဲအသက်ရှည်စေတတ်တယ်မကောင်းတဲ့ပုံမှာကောင်းတာလည်းပဲအသက်ရှည်စေတတ်တယ်ကောင်းတဲ့ပုံမှာဒါကြောင့်အသက်ရှည်ရပါလို့သွားမလုံနဲ့နော်ဒီဝရအသက်ရှည်ဖြစ်ပါဟုတ်အဝေးစီအသက်ရှည်ဆုံးကဲအသက်ရှည်တာကိုကောင်းလားဆိုမကောင်းဘူးသဘောပေါက်မှထင်တယ်ဒါကြောင့်မို့ကိုရောက်တဲ့ပုံမှာအကောင်းဆုံးဖြစ်ဖို့လိုတယ်အခုကြည့်လေရုပ်ကလာပြီလေမျက်စိနားနှာခေါင်းရှာကိုပါလာတာဒါကြောင့်ကြည့်လေခွေးကြောင့်ဘာဖြစ်လို့ခန္ဓာမတူတာလဲကံမတူလို့ပေါ့ဟုတ်ပြီကြောင်ဆိုတဲ့ကောင်းချင်းတူလို့ပဲဘာဖြစ်လို့ပုံစံမတူတာလဲကံမတူလို့ပေါ့ဒီမှာရောအိန္ဒိယရောမျက်စိနားနှာခေါင်းရှာကိုမတူဘူးကွက်ကြကွက်ကြပါတယ်ပြောင်းပါတယ်မြင်ဘူးမှာပေါ့အေးဘာဖြစ်တာပါလဲထူးဆန်းလိုက်တာကိုကသာထူးဆန်းနေပြောတာသူလုံခဲ့တာလေဒါကံပဲဒီတိုင်းမဆိုလို့လူရဲလို့ဖြစ်လာတဲ့အခါမှာခန္ဓာတူမထင်လို့လားမတူရုပ်တူမထင်လို့လားမတူဘာဖြစ်လို့လဲကံကရုပ်ကိုဖြစ်စေတာမို့ဒါအိန္ဒိယတို့ရုပ်ထပ်မှာနော်အောက်နေဘကောရှင်ပါပြိစေတော်ရုပ်တပါပေါင်ကိုပါတော့ပုံမှန်ပါနေတာဒါပေမဲ့ကွက်ပြချာနာမှုလုံးဝပုံမတူအောင်လုပ်ပေးတာအိန္ဒိယရုပ်အကြောင်းစိတ်ကောင်းထားပါကုသိုလ်ကောင်းကောင်းလုပ်ပါလို့ပြောတာမျက်စိနဲ့ကြည့်တဲ့အခါမှာမေတ္တာနဲ့ကြည့်တယ်အောင်လုပ်ပါတယ်ကရုဏာနဲ့ကြည့်တယ်အောင်လုပ်ပါတယ်မုဒိတာနဲ့ကြည့်တယ်အောင်လုပ်ပါအဲ့လိုရဲ့မျက်စိကသိလှတာနားလဲဒီတိုင်းပဲနားလှတော့နားကတ်တာကိုနားကိုဒီလိုလှတာပြောတာမဟုတ်ဘူးကောင်းတာကိုကြားကြည့်ကောင်းတဲ့စကားပြောခဲ့ရတယ်လေ။ငါအကြားတယ်ဆိုတာအသံကြားတာပဲ။အဲ့ဆိုကောင်းတဲ့စကားကိုပြောခဲ့တဲ့ဆိုခဲ့တာဗျာ။တန်ဖတ်ပလာပါမဟုတ်လို့ပေါ့။သဘောပေါက်လာပါတယ်ဒီလောက်ဆိုရင်။နော်။ကောင်းတာစားခြင်းတယ်ဆိုကောင်းတာစားခြင်းကောင်းတဲ့ဟာအားလုံးဟာဇေကြည့်တိုင်းကြီးပဲ။ကောင်းတာရှိခြင်းနဲ့ဒီတိုင်းပဲဇီပိုပိုပဲပဲနဲ့ရတဲ့ဟာဘလို့လို့ကောင်းတယ်ပြောလို့ရမှာလေ။သူများရှူတဲ့နေရာမှာကိုကရှူခွင့်မရှိဘူးလူဘောမှာကြည်လိုက်တချို့ဆိုရင်လေ pollution တိတ်များတာပဲ air pollution ပေါ့နော်မကောင်းတဲ့အနံ့တွေမြေတန်းရှူနေအသက်မတူဘဲခံနေဘယ်တော့ဦးဇင်းတော်အသက်ရှူတဲ့တော်ကအထက်မှာ organ တွေရှိတယ်လေအတချို့ကြတော့လေလေတန်းရရှူခွင့်ရတယ်ဒါကလေပဲရှိသေးတာနော်လေပဲရှိသေးတာအနောက်ထပ်လာမယ်အသုံးဆောင်ပစ္စည်းအသုံးတဲ့ခါမှာလေဇီပေါ်ဘောနဲ့အနံ့
ဘာမှမဟုတ်ဘူးဒါပေမဲ့သူသူနေရာသူဒေသမှာဆိုတာတော်တော်လေးကောင်းနေပြီသူသုံးတယ်ပြီးစီရတကယ်တကယ်ပြန်ပြီးအပေါ်တက်ကြည့်လိုက်တဲ့အခါမှာသူများသုံးတယ်ဟာရရေကြီးတယ်တခါကျရင် shopping တော့ခုမှထင်ပါတယ်ကြည့်လိုက်တယ်ပြီးစီတယ်အေးဈေးကြီးလိုက်တာဆိုတော့ပို့တွေ့တာဈေးကြီးနေတာဒါကန်ပေးတာလားအဲ့ဒါကန်ကောင်းတဲ့လူတွေရှူဖို့အနံ့ဟာဒီတိုင်းပဲစားတာပဲစားမစားပါစားမှာဟာသူများစားတယ်စားတာလေကြောက်เสียကောင်းလိုက်တာဒီနေ့ကကြည့်လိုက်သေးတယ်ဆော့ပေးအသာတော်နေတော့ဒေါ်လာ1000တဲ့ဒေါ်လာ1000ဆိုစဉ်းစားကြည့်ပေါ့အခုခေတ်ဘယ်မှာငွေရတယ်လဲလာမှာမဟုတ်ပါနဲ့ဘုရားနဲ့စားဖို့ဆိုတော့စဉ်းစားအောင်တော်တော်စဉ်းစားမစဉ်းကုန်စဉ်းစားတာပါတော်တော်စဉ်းစားမစဒါမဲကိုစားနေတဲ့ပုံစံပေါ့စဉ်းကုန်မစဉ်းစားတာဘာဖြစ်လို့လဲစဉ်းစားနေတဲ့ချိန်မရှိဘူးလေတချို့ပြောတယ်တို့မစားပါဘူးတစ်မျိုးစရာကြီးစားနေတယ်မဟုတ်ဘူးဘလောက်ပဲတန်ဖိုးကြီးကြီးစားခြင်းစိတ်ပါစားနေတဲ့ပုံပေါ်ရှိတယ်ကိုကက်စီနေပြီးတော့ဆိုမဟုတ်ဘူးကက်စီနေတာမမသုံးနိုင်နဲ့ဒါစားတော့သောဆောင်ပြည့်စည်ကြည်လိုက်သူများအမျိုးသမီးဆိုပို့ဆိုးတာပေါ့ဗျာအမျိုးသမီးလောက်တော့နာအမျိုးသမီးပဲရှိတယ်ခေါင်းစားခြေစောခေါင်းလျှော်တာစားဦးစင်တို့လိုကိုယ့်ကိုမလျှော်ဘူးသူတို့ကပိုက်ဆံလေးပေးလျှော်လိုက်ရမှာအဲ့မှာလည်းဈေးကကွာသေးတယ်ဗျာ9000တန်းနဲ့1000တန်းဒူသေးဘူးရှိတယ်လေတချို့ဆိုရင်ဈေးကြီးလိုက်တာအာထရီမန့်အသေးကောင်းတာပဲဈေးကြီးတဲ့နေရာသွားတဲ့လူတွေကြီးလိုက်ကိုယ်ကြောင့်လျှော်သွားတဲ့လူတွေမဟုတ်ဘူးကံပြောတာမြင်နေမှာလားမြင်မှာပါဒီလားဒါခေါင်းအောင်စားတာဟုတ်ပြီတမန်မြို့သမီးလည်းလိမ့်ကြတာပဲလေပိုက်ဆံရှိတဲ့မြို့သမီးလည်းလိမ့်တာပဲဟုတ်ကြားကြားလိုက်ပါသေးတယ်ဥစဉ်တော့ကျဉ်ကျဉ်မှန်ကြားတာပေါ့နော်ထိုင်နေကောင်ကားလို့လိမ့်ကြတာလေဒီကြီးကိုနေကြီးမဆိုမတတ်နဲ့ဒါကိုမှုလို့မတတ်နိုင်တာလေသူကြတော့တတ်နိုင်တာ哦အကိုပြောမှာဘူးတို့ကြောင့်မဖြုံးပါဘူးမဖြုံးပါဘူးပြောတာလားမဖြုံးနိုင်ဘူးပြောတာလားပြန်မေးကြည့်မဖြုံးချင်ဘူးလားလို့ယူတာမိကြည့်ပေါ့ဖြုံးချင်တာပေါ့ဒါပေမဲ့ဒါကြီးကကုံသွားပြီဆိုပြန်ရှားတာတားခဲ့တယ်ဘာဖြစ်လို့ကံမပါမလားတွေ့ကြည့်လိုက်အာနာမပန်တဲ့သူပြောငကတ်တော့နိဗ္ဗာန်တို့ပါဘလို့ပြောပြောကိုယ်ကလည်းဘာမှထုံးစံဆိုတော့ဗျာဘာပြောပြောပန်းတာပါပဲငကတ်လေးသူမြဲကြတော့စိတ်နေတပွင့်ကိုတိတ်နေရအဒါရှစ်ခေခါပေါ့နော်ဥစဉ်ကြောက်ခုတာတိတ်နေရလားအခုခဲဈေးနေဆိုတော့ဈေးကမလဲဘူးအဲ့ဒါတပွင့်ကိုပြောသေးတာတဲ့နှစ်ပွင့်ဆိုစဉ်းစားကြည့်ဒါပေမဲ့ကိုပန်တာကြည့်လိုက်ဘယ်နဲ့မူမူလေးတွေမှတ်လေးနေနေလေမဟုတ်ဒါအပြည့်ပြောတာမဟုတ်ဘူးနော်မနာနဲ့နော်ဒါမြတ်သောအပြည့်သင်္နာတက်တာမြို့သူပြည်များတယ်ကိုကံကိုမြင်ပါလို့ပြောတာကံကြောင့်ဖြစ်တဲ့ရုပ်လေဒီဟာအကောင့်တော့မဟုတ်ဆိုရင်ကံအကောင့်တယ်ပါတုံးကျင်နဲ့တုံးရတာမဟုတ်ဘူးတုံးခွင့်ရှိမှတုံးရတာဒီတိုင်းပဲလေပေးမှာဆိုတဲ့လေဇောခုဟန်လို့တဲ့ဆွေကျူခုမနာဟိုကြတာပဲလေဆွေကျူတွေခုကြတော့လေအကောင့်တွေနဲ့ဈေးရတဲ့ပေါ်ပေါ်ပဲပဲဝတ်ချင်တာဗောအိုးဒေါင်းယုတ်တို့ဘာတို့များဥစ္စာတွေ့ဖို့တယ်တချို့ဝတ်ထားတာမလေးဘူးလားဆိုချင်ချင်ဖန်ဖန်အမျိုးသမီးရလေယတနာပစ္စည်းကိုခန္ဓာမှာခြိုက်တယ်လောက်ဒီလိုတော့တုံးတယ်မရှိဘူး။ဒါမျိုးသမီးတုံးစမ်း။ဒါပေမဲ့သူလေးဝှေ့ရှင်တာပေါ့။ကြည်လိုက်ရင်လေဖြူဖြူဝှထားတာပြောတာ။မင်းကကြည်ရလက်ဖေးမဲ့တွေးတာပါ။ဒီမဲ့လေဖြူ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 အဲကိုပြားတဲ့ဖြူဖြူသေးသေးလေး။သူများများလေးဝှထားလိုက်တဲ့ကြည်လက်မှာဆိုတာလက်ဆိုတဲ့။ခုမှကျတော့အခောင်းနဲ့ပြီးတော့အပေါ်မှာပလဲဆိုလားပါဆိုလားသူတို့သုံးတာလေ။ပေါ်ပေါ်ပဲပဲနဲ့သုံးတာ။သူများတွေတွေ့ကြည့်ဒါဘယ်ကလာတာလဲကန်းလာတာဒါကကြွားဖို့တသက်เนาะဝေါ်စားကြည့်တယ်အောင်ပြီးတော့သူတို့တော်တော်ဆုံးတယ်ဗျအမျိုးသမီးတွေဘယ်တော့တော့သူကလဲဆိုအဲ့ဒီပါတာဟုတ်ပတ်ဆိုင်ခေါ်တာပေါ့เนาะတချို့အညာလေးဆိုတာပတ်တာအဲ့လိုခေါ်တာပေါ့ဈေးတွေကြီးလိုက်တာတို့မသုံးနိုင်ပါဘူးကြားဖို့မှာပေါ့တိတ်ထောင်နေချီရှိတယ်ကိုယ်ဆိုရင်မြေတကွက်နဲ့အိမ်တလုံးရတယ်။သူတို့ကအဲ့မြေတကွက်နဲ့အိမ်တလုံးစားကိုလိုင်းလိုင်းနဲ့ဆွဲသွားနေတာ။ကိုကလေ
နေရာတန်းအဲယောင်ပါတဲ့ YBS CI ကိုတွေ့ဇိမ်ပဲအာဟန်ကြပြီပုံမှန် Lamborghini စီးနေရတယ်မြင်ဖို့ပါဘာမှကိုကနေပြီးတော့ဖြစ်เสียမလို့အားကြားเสียလည်းမလို့မနာလို့ဖြစ်เสียလည်းမလို့အရင်ကလည်းအဲ့လိုထင်းနေမှာအားကြားလိုက်တာအေးအားကြားပါပြီတဲ့ဦးစင်တော်ကဘာပဲပြောပြောလေ power down ဖြစ်ပြီဆိုရင်ဆိုတော့ပြန်ဖြည့်ရမှာပဲဟုတ်ပြီအားကြားပါပြီတဲ့အေးအားကိုဘယ်လိုဖြည့်မလဲခြားချင်းမသွန်းတတ်ဘူးလေတော်သားကြီးရံဘယ်ပေါက်ထိုးအောင်မှန်းလည်းမသိဘူးဦးစင်တို့ပေါ့ဦးတူတူအတတ်တာနေအဲ့ဒါတော့ပြီအခုတည်းဒီတိုင်းပဲသူများသာအားကြားနေတာကိုကံဘယ်လိုမြင်တယ်မကိုမသိဘူးလေအဲ့မကြည့်မြင်မှန်းလားအာကုတ်နဲ့တော့မမြင်နဲ့အာကုတ်တော့မြင်စင်တာမဟုတ်မိတ်စင်တာအဲ့ဒါကိုလူတွေကလေသူများမြင်ပြီးတော့မနာလို့အိတ်တာဖြစ်လို့ဖြစ်အဲ့ဒါမြင်တာမဟုတ်နှိပ်သွားတာတချို့ကမနေတတ်ဘူးကိုယ်တုကံကြောင့်ရခဲ့တာမှန်တယ်ဒါပေမဲ့မာနဖြစ်လို့ဖြစ်အဲ့ဒါပြန်နှိပ်သွားတာပေါ့ဒါကြောင့်အဟောင်စာတဏ္ဍစားတွေလို့ခေါ်တာမြင့်တင်သွားဘွားကိုဘာနဲ့မှမြင်လို့မရဘူးเนาะမြင့်မဆိုရင်ကုတုနဲ့မြင်ရတယ်ကြည့်လေပြမတော့မှမတူပါဘူးဆိုပါမှမတူချင်လို့မတူတာမဟုတ်ဘူးတွအောင်မလုပ်ခက်လို့မတူတာတော့အသုံးဆောင်ပြီးစီကြည့်လိုက်နေတဲ့အိမ်လေးကြည့်လိုက်ကိုယ့်အိမ်ရောက်ကြည့်တင်းတောင်ခေါ်ရင်ဒီကောင်ယူနေလားမသိဘူးဟိုလူတွေခေါ်ကြည့်တင်းကိုတင်းနဲ့ကြည့်ပြီးခေါ်တာတန်းတာပိုးကိုယ့်အိမ်များဆိုနှစ်ပြားမတန်တဲ့အိမ်ကနေတာနဲ့ကြည့်အောင်လေ40 60ပုံမှန်ပြ၄၆မဟုတ်ဘူးအေက900လောက်ရှိတယ်လေတရေပင်ဆိုင်ဖို့ဆိုတော့တရေပင်လေးဆိုင်ဖို့တော့မအေက900ရှိတယ်ကို့မှာနေဖို့ဘယ်နေအေကရှိတယ်ပြောပြတာလူတွေကလေအဲ့ဒါမြင်မြင်တော့မနာလိုတဲ့စိတ်ဖြစ်လို့ဖြစ်အဲ့ပိုင်ဆိုင်တဲ့ပုဂ္ဂိုလ်လည်းမရှိတဲ့ပုဂ္ဂိုလ်မာနာဖြစ်လို့ဖြစ်ပြန်နှိပ်သွားတာပေါ့အဲ့ဒါအကြောင်းမသိဘူးသူတို့ပဲသင်လိုက်တာပရိသတ်သုံးပန်ပရိသတ်သုံးပန်ပြည်သူတို့ကတင်ရတဲ့ဒါတိရမဟုတ်ဘူးအခုကြည့်ဦးစင်တို့ဘဝရဘယ်လောက်ထိကွာခြားနေဆိုတာဒါဘယ်တော့မှပါစကုသောတာခန္ဓာစေဝါကာထဲမှာပါတာဟာယောက်ျားနဲ့ယောက်ျားမြန်ရှိတယ်မိန်းမနဲ့မိန်းမမြန်ရှိတယ်ယောက်ျားနဲ့ယောက်ျားညံရှိတယ်မိန်းမနဲ့မိန်းမညံရှိတယ်ပါကွာလဲဆိုရင်ဘာဝါရုံနဲ့ဆိုင်တာကိုဒါဘာနဲ့ဆိုင်ကိုတို့ပဲအာဟုတို့ပဲဟာအသက်ရှိတယ်အသက်တို့တယ်ဒါလည်းပါလေကိုတို့ပဲအာဟုတို့ပဲဒါတည်းမှာလေအိန္ဒိယရောရှိပါတယ်မှာသဘောပေါက်လောက်ပါတယ်သဘောပေါက်လောက်ပါတယ်เนาะနောက်ထပ်တစ်ခုကြံသေးတယ်နံပါတ်4ခရယာယုတ်ကပါဒါနဲ့ပြန်ကြောင်းလုံးသားပြောတာဘာဖြစ်လို့သူနှလုံးကဖြစ်တာဘာဖြစ်လို့ကိုကြောက်ပါမဖြစ်တာတချို့ပြောတယ်စိတ်ကောင်းရှိပြီးတော့ယောဂမြန်လိုက်တာအခုမှစိတ်ကောင်းရှိတာဒါအတိတ်ကကံရဲ့အရေးကိုပုံဖော်ပြတဲ့ယုံအခုလုံးနေတဲ့အလောက်ကပုံဖော်ပြလို့မရဘူးပေစုပ်ပန်အကြောင်းဟာအနာဂတ်အကျိုးတွေအခုပေစုပ်ပန်ကြိုးကြတော့အတိတ်အကြောင်းကြောင့်အဲ့တော့တချို့စိတ်ကောင်းရှိတဲ့ပုဂ္ဂိုလ်ကအသေးစောယုတ်တိယုတ်ကံကိုခုတိကမသေးသေးဘူးအတိတ်ကသူကကုသကံကောင်းခဲ့တာလေ။ဒါကြောင့်ဇီဝိတာယုံနဲ့ကြည့်မယ်ဆိုသူအသက်ရှိတာပေါ့။ပြီးတော့နှလုံးသားနဲ့ကြည့်မယ်။ဟောစိတ်ကောင်းရှိတဲ့ပုံကနှလုံးသားပြည့်သေသွားပြီးဘာမှမကြလိုက်ဘူးတဲ့။အဲယုတ်တိယုတ်ကံကောင်းတယ်ဘာယုတ်ကံမှမဖြစ်။မှန်တာပေါ့အခုမှယုတ်တိယုတ်ကံဖြစ်တာလေ။အရင်ကဘယ်သူကပြောလိုက်လို့စိတ်ကောင်းရှိပြီးကုသလုပ်ခဲ့လဲမသိ။ဘယ်သူပြောလို့ပဲကုသလုပ်ခဲ့လို့ပဲကုသကကုသပဲ။ဒါကြောင့်အသင်္ခါရိကသတင်းခါရီကဒါကြောင့်မကိုတို့ကလှုပ်ချင်တဲ့လှော်ရတယ်လှုပ်ချင်တဲ့လှော်ရတယ်သူများပြောလဲလှော်ရတယ်သူများမပြောလဲလှော်ရတယ်တီးလဲလှော်ရတယ်မတီးလဲလှော်ရတယ်အဲ့ဒါကိုမန်းတဲပြီးတော့တို့ကသူများမခန့်လှုပ်တတ်ဘူးမလှုပ်ရင်အကူတို့ဖြစ်တာပေါ့တန်ဘေးမှမပါပြသားပဲလေသမဏသားသားကိုညာနာသားမျိုးအသင်္ခါရီကသတင်းခါရီကတို့ကမတင်မလှုပ်တတ်ဘူးမတီးလဲလှော်ဘာဖြစ်လို့ကိုတို့ဖြစ်လို့ဟုတ်ပြီသစ္စာဥစ္စာသိနေလို့သစ္စာကျင့်တာမှာပေါ့ဗျာမတီးမနဲ့ကျင့်ရတာပဲလေတီးကျင့်ကျင့်နဲ့တီးသွားတာပဲလေတို့ကလည်းသတိနေလို့လားမေ့ကျင်လို့လုံးပါတမူရီကသိနေပြီလားပြောမှာပေါ့သိတာပေါ့ရှင်ပြရင်ဒါသင်သည်ကျင့်သည်သည်မှတဏှာကင်းတာတော့သင်သည်သည်လို့တဏှာကင်းတာမဟုတ်ဘူးအဲ့ဒါကြတော့သိလို့ကျင်တာလားမဟုတ်ဘူးကျင်းနေသိသွားတာပဲဒါကြောင့်မို့
ကုသိုလ်ကောင်းတဲ့အရာတစ်ခုဟာလေစိတ်ပါပါမပါပါမလောက်ချင်းချင်းလောက်ချင်းချင်းသီသီမသီသီသူများခိုင်ခိုင်မခိုင်ခိုင်ခိုင်လေလောက်လိုက်ဘာဖြစ်လို့ကောင်းတာမဟုတ်ဘူးအဲ့တချို့ပြောတယ်မင်းကလေသူများခိုင်နေလောက်တယ်ငါမကောင်းတာလုပ်နေလို့လားကောင်းတာလည်းလောက်လောက်တာလောက်ဘာဖြစ်လို့ကောင်းတာမဟုတ်ဘူးအေးသူခိုင်းလို့လုံရင်လုံနေနောက်ကျတော့ကိုကိုတိုင်လုတ်ချင်စရာပေါက်သွားရောမတိလို့လုံရင်လုံနေတီသွားရောစိတ်မပန်းဘဲနဲ့လုံရင်လုံနေစိတ်ပါသွားရောအဲ့ဆိုရင်ဗာကံလုံးဝပြန်ပြောင်းတာအခုကြည့်ကြည့်ပေါ့ယုတ်တိယုတ်ကန်းဒီအသက်ရှိကျန်းမာယောဂမဖြစ်ပြီးတော့ကြည်ပွားဒါအခုမှယုတ်တိယုတ်ကန်းဆိုတာဒါမဲ့အတိတ်ကလေသူများခိုင်းတာပဲဖြစ်ဖြစ်ဉာဏ်မရှင်လို့ပဲဖြစ်ဘလို့ပဲဖြစ်ဖြစ်သူလောက်ခဲ့တာကိုလောက်ခဲ့တော့ရတာပေါ့ဟုတ်ပြီနော်ဒါဒီ34ဟာကံကြောင့်သီးသန့်တော့တင်းတဲ့နှစ်ဟာစိတ်ကြောင့်လည်းဖြစ်နိုင်တယ်ဥဒ္ဒိုကြောင့်လည်းဖြစ်နိုင်တယ်အာဟာရကြောင့်လည်းဖြစ်နိုင်တယ်ဒါကြောင့်ကံကြောင့်သီးသန့်ကဟုတ်ပုဂ္ဂိုလ်ရှိတယ်ဥပမာဇေယျထဲမှာဆိုရင်အနေကံယုတ်အေကံယုတ်ဆိုတော့နှစ်မျိုးပြောထားတယ်အနေကံဆိုတာတစ်ခုတည်းမဟုတ်ဘူးနှစ်ခုသုံးခုသုံးခုသုံးခု၄ခုဒီအောင်းနေဘကရုပ်ရှိပါနဲ့ပြိဿရယုတ်ကအနေကံခေါ်တယ်အကြောင်းတစ်ပါးတည်းကြောင့်ဖြစ်တာမဟုတ်ဘူးတဲ့ကံကြောင့်လည်းဖြစ်တယ်စေကြောင့်လည်းဖြစ်တယ်ဥဒ္ဒိုကြောင့်လည်းဖြစ်တယ်အာဟာရကြောင့်လည်းဖြစ်တယ်ဒါဥပမာခေါ်အနေကံလို့ခေါ်တယ်နောက်ထပ်ကိုးပါးကြတော့ဧကံလို့သူသုံးထားနိုင်မယ်ဧကံဆိုဧကဆိုတည်လေအကြောင်းတစ်ခုကြောင့်ပဲဖြစ်တာတဲ့အဲ့ဆိုရင်ဥစဉ်တော့ပြင်ဆင်လို့တာမပြင်းနဲ့အောင်းနေဘကရုပ်ရှိပါနဲ့ပြိဿရယုတ်ပါလာပါမတောင်းမယ်လဲရမယ်ဟာတောင်းမှရမယ်လုံးမရမယ်ဆိုရင်တောင်းလို့အခုကြည့်အိန္ဒိယရောရှင်းပါမျက်စိနားနှာခေါင်းရှာကိုယောက်ျားမိန်းမအသက်နှလုံးသားအားလုံးကိုကိုအဲ့ဒီကိုကိုကကံကြောက်တာဖြစ်တာအဲ့ဆိုရင်ကံမပါမဖြစ်ဘူးကံနေရင်နေမှာပဲအဲ့တော့ဦးဇင်းတို့ကကံမကောင်းတဲ့ပုံကိုယ်တွေနဲ့တွားတွေ့တယ်။ဒီဘဝမှာစိတ်ကောင်းရှိတယ်။တကယ်ကြီးရေစိတ်ကောင်းရှိတဲ့တကယ်ကြီးတောင်သွားပြီ။အေးကောင်းရမွန်ရောက်ပါစေဒီလောက်ပဲဦးဇင်းတို့တတ်နိုင်တာ။ဦးဇင်းတို့ကောင်းရမွန်ရောက်ပါစေလို့ပြောုံနဲ့သူကကောင်းရမွန်ကြီးကရောက်မှလည်းမဟုတ်ဘူး။ပြီးတော့ရောက်တဲ့ဘဝမှာကောင်းကောင်းမွန်မွန်နေနိုင်ပါစေပြောုံနဲ့လည်းသူကောင်းကောင်းမွန်မွန်နေနိုင်မှာမဟုတ်ဘူး။သူကိုယ်တိုင်ကောင်းခဲ့မှာ။အဲ့ကြောင့်သူများဆုပေးလို့ရတာမဟုတ်ဘူး။ကိုကိုယ်တိုင်ဆုကိုယူသွားလိုက်ပြောရတော့လောတော့ပြောတာညီနေမလားကံကံကြောင့်ဖြစ်တဲ့ရောအခုစသဘောပေါက်ပြီပေါ့ဦးစင်ရုပ်ဦးစင်ပြန်ကြည့်လို့ရပြီကံကြောင့်ဖြစ်တာတော့ဟုတ်တယ်ဦးစင်တို့ဖြစ်တယ်မျက်စိပါတယ်နားပါတယ်နှာခေါင်းပါတယ်ရှာပါတယ်ကိုပါတယ်ယောက်ျားဖြစ်နေတယ်နှုံသားရှိတယ်ဟုတ်ပြီနော်ကိုပါတယ်မဟုတ်ဦးစင်တို့စတဲ့ရှစ်ပါးပဲရမှာနော်ကိုပါစုံတော့သွားမရနဲ့နော်ခါရတကူပြင်းနေမှာဆိုလို့တကူပဲရမှာပေါ့နော်ဒါမဲ့ဖြစ်နေတာကြည့်မယ်ဆိုရင်ကိုကိုပေါ့ဒါပေမဲ့ဦးဇင်းတို့ဘဝပြောင်းကြည့်လိုက်အမြင့်ဆုံးလားဆိုမဟုတ်ဘူးဒါဆိုရင်ကံကိုဖြစ်ရုံနေပဲလောက်ခဲ့တာကုသိုလ်ဖြစ်အောင်ပဲလောက်ခဲ့တာကံကြည့်အဲ့ဒါကိုငါတို့မကောင်းတာလုပ်နေလို့လားကောင်းတာလုပ်တာပဲအေးကောင်းတာလုပ်တာတော့အပြစ်ပြောစရာမရှိဘူးပေါ့ဒါပေမဲ့အကောင်ဆုံးမလုပ်တော့ချီကျူးစရာမရှိပြန်ဘူးအခုဦးဇင်းတို့ကကြည့်အောင်အပယ်မကြဘူးလူဖြစ်နေတဲ့အတွက်အပြစ်ပြောစရာတော့မရှိဘူးဒါပေမဲ့လူထဲမှာထက်တန်းစားကြီးမဟုတ်တဲ့အတွက်ချီကျူးစရာလည်းမရှိဘူး။ဒါကြောင့်မိုးစုံဝင်လာတယ်ဘွာထက်ကို။မိုးစုံရှင်နေမှဘူးမှမသိဘူး။သိဆုံးသွားတယ်ပြီးသွားတယ်။အဲဒါကြောင့်နိုင်ငံသားတွေကပြောလို့ရှိတယ်။ဘွာကိုကြုံကန်တဲ့ခါမှာပေါ့နော်။ဝင်လာတော့ကဘူးမှမသိပေမဲ့ထွက်သွားတဲ့ခါမှာသိအောင်တော့လုံသွား။ဥပမာပြရမယ်ဆိုရင်ဒိမ့်မတ်လို့ပေါ့တဲ့။96ကိုယ်တော့ဗလာတော့ဒိမ့်မန်ကခြေစစ်ပွဲမအောင်ခဲ့ဘူးယူโกစလာဗီယာအောင်တယ်ဒါပေမဲ့ယူโกစလာဗီယာပြဿနာတဲ့ပြီးတော့သူကပယ်ခံလိုက်ရတယ်ဒါပေမဲ့ခြေစစ်ပွဲမအောင်တဲ့အထက်မှာအကောင်ဆုံးကဒိမ့်မန်ဖြစ်နေတာဒါဘုံလုံးစကားနဲ့ပြောတာပေါ့နော်ဒါသူတို့ပြောတာတိုင်ဦးဇင်းတို့ဒါမှတ်ထားတာပဲအဲ့ဒါနဲ့ဗျာခြေစစ်ပွဲမအောင်ပေမဲ့လို့ဒါရှင်းပြောစရာအတိမှန်အပြုကောင်းကောင်းခံရဘူးမရှိလို့ဒါအစားထုတ်လိုက်ရတာဒါပေမဲ့ဗျာသူတို့ဟာလေမရှိလို့အစားထိုးတယ်လို့သူတို့မတွေးဘူးဒါငါတို့လို့တစ်ခုလို့တွေးပြီးတော့
ရုံးကန်ပြီးတော့ကန်ကန်ကန်နောက်ဆုံးဘာဖြစ်သွားလဲပိုးဆွဲသွားတာလာတော့ကအိမ်နောက်ဘက်ကလာခဲ့တာထွက်တော့အိမ်ရှိကထွက်သွားတယ်လာတော့ကခြေစပွဲမအောင်မနဲ့လာတယ်ပေါ့ဗျာဒါပေမဲ့တကယ်တကယ်လောက်တော့ဖလားပါပြန်သွားတယ်ဘောကဆိုဒီလိုပဲဘောတဲ့ဝင်လာတာကိုဘယ်သူမှမသိဘူးပြောမှာပေါ့လူအသိခံမှုလို့သလားမဟုတ်ဘူးကိုမသိကိစ္စမျိုးဒါပေမဲ့ကိုလောက်ခဲ့တာသိဖို့တော့လိုတယ်လေအဲ့ဒါကိုရှိတာပေါ့လေမကောင်းတာနဲ့တော့သိအောင်တော့မလုပ်ဘူးလောက်မသွားနဲ့ပေါ့နော်ဒီဝရတော့ဆိုရင်မကောင်းတာနဲ့နာမည်ကျော်ပြီးသွားတော့အခုထိကိုနာမည်မပြဘူးပမာနိုင်ငံတမိုင်းပါတယ်ဒီလိုပဲလေပကံဝဲကြည့်မလားဘာကြိုက်တဲ့နေရာကြည့်လိုက်ရှိတာပဲနာမည်ကောင်းတဲ့ကြောကြသူရှိတယ်နာမည်ဆိုးတဲ့ကြောကြသူရှိတယ်အဲ့ဒါအကုသို့နဲ့ကုသို့ဟုတ်ပြီနော်ပြင်သားကြာအကူရပြင်မအစကကိုခန္ဓာကိုဩဒါကံကြောက်ရတာဒီလောက်ပဲတစ်ခုစီသွားတာနော်မျက်စိနားနှာခေါင်းရှာကိုဟုတ်တယ်သုံးတာဦးစင်းတော့တစ်ခုစီသုံးတာမလားကိုတို့သုံးတာမျက်စိဘလို့သွားတော့မှာတော့ကိုမှာသုံးတယ်ပွာလေးနေနူးနူးလေးမျက်စိဘလို့သွားပုံမှာတော့ပုံလို့မရဘူးလေမျက်စိနဲ့မြင်မဲ့အရာတန်ဖိုးရှိပြီးတော့ကိုကိုပျော်ရွှင်စေမဲ့အရာပဲဖြစ်ရမှာနားနဲ့ကြားတဲ့အရာတန်ဖိုးရှိပြီးတော့ကိုကိုကြည့်နူးစင်မဲ့အရာပဲဖြစ်ရမှာနှာခေါင်းနဲ့ရှူတဲ့အရာနှာခေါင်းနဲ့ရှူတဲ့ဆိုတာအနံ့တွေလူတွေသုံးတာပဲလေကန္တဆိုတာမာလာကန္တမှာကန္တဆိုပါတာပဲအနံ့ဆိုတာသူသုံးတဲ့အနံ့တွေကတန်ဖိုးမဲ့မဟုတ်ဘူးရှိတယ်ရေမွေးတွေမှာဒီလိုမသုံးပါဘူးညတိညပါတော့မနေပါဘူးမတော်မနေတဲ့ပုံကိုရှိတာပေါ့တရားလက်ထက်ကလည်းရှိတာပဲလေသူတို့ခန္ဓာကိုယ်ကကြာနှံ့ထွက်နေလို့ကြာနှံ့ထွက်တဲ့ပုံကတခြားနဲ့ထက်စရာမလိုတော့ဘူးလေအတူချင်းများထူးထူးဆန်းဆန်းပြအခုခေတော့မရှိတာလားရှိတာပဲကိုယ်ကမသိတာလားမသိဘူးပေါ့နော်တရားလက်ထက်ကတော်တော်ထူးထူးဆန်းဆန်းရှိရတာနော်ကြာကမွေးတဲ့ပုံကိုရှိတယ်ကြောက်ကြတယ်မလားပုခရသတိဆိုရှိတယ်ကြာကနေမွေးတာတော့အမေမရှိဘူးအဖေမရှိဘူးကြာဘက်နေမွေးတာတချို့အမျိုးသားရေးဆိုရင်ပါဇက်စကားပြောလိုက်တဲ့ခါမှလေစကားပြောရင်လေထွက်တာပဲလေဗျာကိုပြောတဲ့ခါမှထွက်တဲ့လေဟာဘောမတိုက်ထားလို့ပဲဖြစ်ဖြစ်အဲ့ရထားကားစားဖြစ်ဖြစ်နေတော့နန်းနေမှလားဒါပေမဲ့ဗျာအဲ့ဒီအမျိုးသားတယောက်ဆိုရင်လေမွေးတိုင်းနေတာဉာဏ်သိင်းနေတာတဲ့အဲ့ဒါဘုဒ္ဓလာမင်းကြီးရဲ့မိဖုရားဖြစ်ခဲ့တဲ့အမျိုးသမီးတယောက်တခါကျတော့ငေးငိုင်းနေတာလေဟိုအရန်ဟိုဘာဖြစ်လို့လဲအရင်ယောက်ျားတရားနေတာဘောင်တရားတာလေသူပါဇက်ကထွက်တဲ့ကြာတဲ့ရန်တန်လေးကိုယူပါတာဒါတော့တရားတော့မတူဘူးလေဗျနန္ဒမင်းသားလွမ်းတာကအတန်လွမ်းတာလေသူကအနတ်ကိုလွမ်းတာကန့်ကြည့်အောင်အနတ်ဆိုတာနှခွန်းရတာပဲလေဗျစားတယ်ဒါလည်းဒီတိုင်းပဲဘာဖြစ်ဖြစ်တန်ဖိုးလေးရှိပြီးတော့အရာသားလည်းရှိပြီးတော့ကြိုက်စရာလည်းကောင်းပြီးတော့ခန္ဓာတို့လည်းကျိုးရှိတာဆိုရင်စားချင်တာပေါ့သုံးတာလည်းဒီတိုင်းပဲလေသုံးတယ်ပြီးစီတော့ပုံများမယ်နဲ့တူတယ်ခန္ဓာတို့သုံးတာတော်တော်ကိုနေရာကျတယ်ဝတ်စရာလည်းသုံးစရာပဲအိမ်နဲ့သုံးစရာပဲကားလည်းသုံးစရာပဲကားရှိတယ်ဆိုတော့တော့မှတန်ဖိုးကတူတာမဟုတ်ဘူးရေအသုံးဆောင်ပစ္စည်းဆိုနာမည်တူပေမဲ့လို့တန်ဖိုးချင်းမတူပြန်ဘူးဗျာအဲ့ဒါတခြားလာတာမဟုတ်ဘူးကံကြောင့်ဖြစ်တဲ့ယောဟုတ်ပြီနော်ဒါမှနော်ဒါကြောင့်ဒီကံကိုပါခေါ်ယုတ်ကိုဖြစ်စေတဲ့ကံလို့ခေါ်တာဒါအစသိမိသားပဲလေယုတ်ကိုဖြစ်စေတဲ့ကံကြောင့်ဖြစ်တဲ့ယောကံကြောင့်ဖြစ်တဲ့ယောအာလုံးစုစုပေါင်းကိုကိုဆို18ပါးရှိတယ်လေအဲ့တော့ကံမဇာယုတ်18ပါးလို့သူကသုံးတယ်။အဲ့ဒီ18ပါးထဲမှာမိန်းကြတာက9ပါးတယ်။အိန္ဒိယယုတ်10ပါးနဲ့ဟရိယယုတ်10ပါး။သူကကံကြောင့်သိတံဖြစ်တာတဲ့။စိတ်ကြောင့်လည်းမဟုတ်ဘူး၊ဝိတုကြောင့်လည်းမဟုတ်ဘူး၊အာရကြောင့်လည်းမဟုတ်ဘူးတဲ့။မှန်တာပေါ့။ဘလောက်ပဲစိတ်ကောင်းထားတာအတိတ်ကကံမပိုင်အသက်တူတာပဲလေ။ဘလောက်ပဲကောင်းတာစားစားအတိတ်ကကံမပိုင်အသက်တူတာပဲပေါ့ဘလောက်ပဲရာသီဥတုကိုရွေးပြီးနေနေကံမပိုင်သိတာပဲပေါ့တချို့ရှိတယ်ပိတ်ဆုပ်ဆုပ်နေတာသုတ်တိဆုပ်ပြနေတာမသိဘူးတန်းကံပဲလေ
ယူတွေကြည့်ပါလားတွေ့ခဲ့တော့ရတယ်တွေ့တာကောက်စားတယ်ကိုတို့များလည်းမဟုတ်ဘူးဟိုဝါလေးစားဘုံကပြောရတာနဲ့ဒီနေမှာနေအေးရပိုက်ရတာနဲ့ကံဒါကြောင့်ကံကမကောင်းတဲ့ကံလည်းရှိတယ်ကောင်းတဲ့ကံလည်းရှိတယ်ဒါဆိုယူတွေကိုသူအသက်ရှင်နေတာဆိုတော့ဒါသူလူပဲလေကံကောင်းလို့လားမဟုတ်ဘူးအယူဘဝနဲ့ကြိုင်းနေရမယ့်ကံပါလို့ဒါအကုသို့ကံပဲအယူကိုယူဘဝကောင်းမှာမဟုတ်ကောင်းမနဲ့ဒီလောက်ဆိုသဘောပေါက်ပြီနော်ဒါဆိုရင်ရုပ်ကိုဖြစ်စေတဲ့ကံကိုအဓိကပြင်အဲ့ဒါကြောင့်ဆရာရဲ့ပြောတယ်နော်ရုပ်ကိုမပြင်စိတ်ကိုပြင်စိတ်ဆိုအဓိကကံကိုပြင်ခိုင်းတာစိတ်ကြောင့်ဖြစ်တဲ့ရုပ်ဆိုတာဥစ္စာမွေးလာပြီးအခုမွေးလာပြီးတဲ့အချိန်မှာစိတ်ကြောင့်ဖြစ်တဲ့ရုပ်ကဖြစ်တာဒါကြောင့်မို့ယုံနာရည်တာဆိုမမွေးဘဲနဲ့ဘလို့ဖြစ်မှာတော့အဲမမွေးခင်ခဲ့တဲ့အခါဆိုတော့ကြိုတင်ပြင်ရတာဥပမာဆိုပါစို့နောင်ဘဝမရောက်ခင်တဲ့အခါကြိုတင်ပြင်ရတာဒါကြောင့်မို့ရုပ်ကိုမပြင်စိတ်ကိုပြင်ရုပ်သွင်းလဲလားစိတ်လဲလားဟုတ်တယ်လေကုသိုလ်ကံရှိမှရုပ်ကအစနဲ့မြင်တာကိုသူချိုးရှင်းမလားငါနာနာမခနဲ့ဒီလိုနဲ့ငါလည်းတန်လို့လားဒါမျိုးအဲသူပြောမစုံနဲ့ပြောချင်းစရာအတိတ်ကသူကောင်းတာလုပ်ခဲ့တယ်ဆိုတော့ကောင်းတာရတဲ့ချိန်မှာမာနတက်ပြီးတော့တန်လို့လားတူလို့လားပြောတာဆန်းတော့မဆန်းပါဘူးတိရမတို့လည်းရှင်းတယ်အံပါပါဠိတို့လည်းရှင်းတယ်တိရမတို့အရိယာမဖြစ်ခင်အံပါပါဠိအရိယာမဖြစ်ခင်ဟာဒီတိုင်းပဲတူလို့လားတန်လို့လားငါနာကိုလာတဲ့ပုဂ္ဂိုလ်ဟာအစင်တန်နေတဲ့ပုဂ္ဂိုလ်လာလို့မရဘူးပြောမှာပေါ့အမကြီးကြီးပြည့်တစားအများပရိုစတီကျူမဟုတ်ဘူးအတရသွားသလိုဟိုကသွားသလိုသွားမထင်နဲ့မဟုတ်ဘူးမဟုတ်ဘူးနော်ကွာတာဒါကြောင့်သူတို့ရုပ်ရည်ကြည့်လိုက်အိုးအလှပကြီးခေါ်တာပေါ့လှလွန်းတာအဲ့ဆိုမျက်စိနဲ့မြင်တဲ့အာယုံကတောက်ပနေတယ်ဆိုတော့လေဒါကုသိုလ်ကံပဲပြီးတော့သူတို့လူချိုက်သိပ်များတာအဲ့ဒါကြောင့်ရစီကိုတိုးတက်အောင်ကြိုးစားတာလေအမပါလေးဝေသာလေးကဘာဖြစ်လို့ဝေသာလေးကထင်ရှားကြော်ကြတာလဲဘာဖြစ်လို့ဝေသာလေးကိုမှအခုဆိုနိုင်ငံသားသားခေါ်မှာပေါ့ကိုယ်နိုင်ငံသားမဟုတ်တဲ့ပုဂ္ဂိုလ်အလုံးကနိုင်ငံသားသားပဲနိုင်ငံတိုင်းကဝေသာလေးတော့ကြားတယ်ရစီကိုမလာဘူးဒါကြောင့်တိတိမာကိုယူလိုက်ရတာသူတို့ဟာတဲ့ရုပ်ကလည်းလှတယ်အပြော့ကလည်းတင်ညက်တယ်သူတို့နဲ့တခါတွေးပြီးတဲ့ပုံကနောက်တခါမတွေးခြင်းဆိုတာမရှိဘူးအဲ့ဒါဆိုရင်သိကြပါတယ်ဘလောက်ပဲရောက်လာရောက်လာအပျော်ဆိုးတဲ့ပုံကနောက်ထပ်မတွေးခြင်းပါအပျော်လည်းညက်တာဟုတ်သူဟာအဲ့ဆိုတော့ဗျာသူနဲ့နေရတာကသေပြောပြီးဆိုတာမျိုးဘာဖြစ်လို့လဲသူတို့မှပါလာတဲ့အိန္ဒိယရုပ်ကအထက်တန်းစားရည်လေအဲ့လောက်မှအထက်တန်းစားဆိုရင်ဘာဖြစ်လို့ပြည်သူစားဖြစ်တာတော့အောက်တန်းစားတဲ့ကိုမတန်လို့ကိုပြည်သူစားဖြစ်တာသူကဘင်းတယောက်ထဲလဲယူလို့မရဘူးတတိတယောက်ထဲလဲယူလို့မရဘူးတယောက်ထဲသာယူမယ်ဆိုရင်တဲ့တတိချင်းချင်းညံဖြစ်ကြမှာဘင်းချင်းချင်းညံဖြစ်ကြမှာပြောမှာပေါ့မိမဒီလောက်ရှားလို့လားအေးကိုလိုမိမတော့ဘယ်ရှားမလဲဘယ်နောက်ကောက်ကောက်ကောက်လို့ရတာလေပြောမကောင်းဘူးနားတော့မနားနဲ့နော်ဒါကိုထုနဲ့ပတ်သက်ပြောတာဒါကြောင့်ပြဿနာမတက်စေချင်ကိုတယောက်တည်းငါဘင်မို့လို့ယူလိုက်တယ်အခုခေတ်ဆိုတော့ဟုတ်မှာပေါ့သူတို့ခေတ်ကမလုပ်တာတော်တော်လေးတော့အဆင်ပြေတာဗျာဒါဘုရားလက်ထက်ကဖြစ်တဲ့ဖြစ်ပြဆိုတော့လည်းပဲဖြစ်ကောင်းဖြစ်နိုင်တယ်လေအခုခေတ်လို့ဘုရားဘာသာရှိတော့ဘုရားဘာသာရှိတာပေါ့နော်မတူးလေခေတ်ကအဲ့ဒါကြောင့်မထူးဘူးအများဆိုင်ဖြစ်အောင်ရန်နဲ့မဖြစ်ဘူးပြီးတော့အခွန်လဲတော်တော်လေးတယ်ပြင်းနေရအခွန်လဲရမင်းသွားချင်မင်းသွားအဲ့ဒီနေရာကိုသွားလို့ဘယ်သူမှအပြည့်မမြင်ဘူးနော်ဘာဖြစ်လို့အောက်တန်းစားဘယ်သူမှမသွားနိုင်ဘူးမှန်တယ်လေတီတီမှန်တယ်တညတထောင်ဘယ်သူပြေးနိုင်မှာပေးတချက်မှရွှေတမက်ပါနေတဲ့ကိစ္စတွက်ခမ်းပြီးပြီဘယ်လောက်ဆိုတာအဲ့ပိတ်တာနဲ့ထိုင်းသွားမှာအခုခေတ်ကလည်းနေရမှာတကြတာ80လောက်ဆိုတော့မွဲ့မွဲ့ရချည်ရဲ့
ဘလို့တော့မဖြစ်နိုင်တဲ့ကိစ္စဒါကြောင့်အောက်တန်းစားရင်လည်းမဆိုင်ဘူးအထက်တန်းစားလည်းပဲဆိုင်တာသဘောထားဆိုဇက်ကကြည့်နေသိမှာပေါ့နော်အဲကြောင့်ပြင်သွားကြပြင်သွားကြဒီအိန္ဒိယယုတ်ရှစ်ပါးနဲ့ဟရယယုတ်တစ်ပါးဟာဒီဘဝမှာဥစဉ်ပြင်လို့မရတော့ဘူးအသက်ရှင်အောင်ကြက်တော့ဆွဲလို့မရဘူးဘလောက်ပဲနှုံရောက်တော့တကယ်ဖြစ်ပြီးတော့လေသိတော့မှဆိုရင်ပြောင်းကိုမရဘူးဘာဖြစ်လို့ကန်းထိမိထားတာကန်းကန်းနေဆိုင်တယ်ဟုတ်ပြီမျက်စိကိုခွဲလိုက်တယ်အော်မျက်စိကိုခွဲလိုက်တယ်ဆိုမြင်တာပဲရှိတာမျက်စိခွဲလိုက်လို့အကောင်ကြီးပဲမြင်တာမဟုတ်ဘူးအကောင်ကြီးပဲမြင်တာဟာကန်းနေပဲဆိုင်တယ်နားလေးသေးတယ်နားတော့ခွဲလိုက်တယ်ပိုကြားလာတာပဲရှိတာအကောင်ကြီးပဲမကြားဘူးဒီတိုင်းပဲအခုခန္ဓာကိုပြင်နေကြတာခန္ဓာကိုယ်သာပြောင်းသွားတာကံကပြောင်းမလာဘူးခန္ဓာပြောင်းလို့သာကံပြောင်းသေးတာဆိုရင်တက္ကပါလုံးတော့ပြင်နေမှာပေါ့အကုန်လုံးလူချမ်းသာဖြစ်ကုန်ပါလေပြင်လို့မရဘူးဘာဖြစ်လို့ကံပြင်ပြီးရမလို့ကိုယ်ကပြင်လို့မရတာလူကပြင်လို့မရတာဒါကြောင့်ကံပြင်မဲ့ဟာကိုကံကိုပဲပြင်ခန့်နိုင်ဒါဆိုဒီကထိုင်ဆောင်နေရမှာပေါ့ကိုကံကိုကိုယ်ကလုပ်တာအခုရက်လုံးသွားနောက်ဘဝမှာပိုက်ဆံကုတ်ခံပြီးသွားမပြင်းနဲ့ပြင်းစရာလည်းမလိုဘူးအခုဆိုပါစို့နှာခေါင်းပြင်တာပုဂ္ဂိုလ်နှာခေါင်းပြင်တာတော့ဟုတ်ပြီကဘာမှာဈေးကြီးဆိုနံသူရမှာမလို့လားနှာခေါင်းသာလှသွားတာကံလှလာတာမဟုတ်ဘူးလေသဘောပေါက်မှာပါနော်အဲဆိုရင်တို့ကံမဇယောဆရှိပါကံမဇယောကံမကကံတာပြောတာဇကဖြစ်တာယောကယောကံကြောင့်ဖြစ်တဲ့ယောအလုံးစုပေါင်း16ခုရှိတယ်တဲ့ဟုတ်ပြီနော်အဲ့မှာမှာနှစ်ချက်ခွဲမယ်ကံကြောက်တာဖြစ်တဲ့ယောက်ကကိုပါကံကြောက်လည်းဖြစ်တယ်စေကြောက်လည်းဖြစ်တယ်ဥဒ္ဒရလည်းဖြစ်တယ်အာရာဇလည်းဖြစ်တယ်ဆိုတာကကိုပါဟုတ်ပြီနော်ဒါကြောင့်ဥစ္စာနှစ်ချက်ခွဲပေးထားတယ်ပေါ်ခွဲမှာဆိုရင်တော့နှစ်မျိုးအနေကံအေကံနှစ်ကံဒါအနေကံဒါအေကံအနေကံဆိုတာတစ်ခုတည်းကြောင့်ဖြစ်တာမဟုတ်ပါဘူးဒါကြောင့်မူပူရာအေးတာဟိုပြင်လို့ရတာပေါ့အခုမွေပြီးတဲ့ခါမှာပူလိုက်တာအဲကွန်ဖွင့်ရတာပေါ့ကံကြောလည်းဖြစ်တယ်စိတ်ကြောလည်းဖြစ်တယ်ဥဒုကြောလည်းဖြစ်တယ်အာရကြောလည်းဖြစ်တာကိုပြန်နော်ရမနော်ကံမဇယုတ်ဆစ်ရှစ်ပါနောက်ထပ်လာမယ်စိတ်တဇယုတ်စိတ်ကြောဖြစ်တဲ့ယုတ်တဲ့စိတ်ဒဇာယောအဲ့ဆိုရင်စိတ်ယောဘောစိတ်ကိုသင်ခဲ့ပြီ89ပါရှိတယ်ဒါပေမဲ့ယုတ်ကိုဖြစ်စေတဲ့စိတ်က85ပါပဲရှိတယ်လေဗျာဟုတ်တယ်မလားတွေ့ပိစဝိညာဉ်30အာရုပ4ပဲထက်လိုက်တဲ့တွေ့30အာရုပဝိဘက်လေးပါကျင်းအဲဆိုရင်85ပါဒါစိတ်အဲ့ဒီမှာမှာရုပ်ကိုဖြစ်စေပုံကမတူဘူးဆိုတာသူပြပေးခဲ့တယ်လေနော်အပ္ပနာဇောကာမဇောမတူဘူးဟုတ်ပြီဒါကရုပ်ကိုဖြစ်စေတာဘာရုပ်တွေလဲအဲ့မှာမှာတခါထလာဟုတ်ပြီရုပ်က28ပါရှိတာတော့ဟုတ်တယ်ဒါပေမဲ့ရုပ်28ပါးစလုံးကစိတ်ကြောက်ကြီးပဲဖြစ်တာမဟုတ်ဘူးတဲ့အဲ့ဆိုစိတ်ကြောက်ဖြစ်တဲ့ရုပ်ကြီးတဲ့ခါမှာခုနကတော့ပုံသေးပါလာလိမ့်မယ်တအဝိနေဘောကရုပ်ဒါပုံသေးပါမှာနော်ဘာဖြစ်ဆိုတော့ရုပ်က၈ခုမပေါင်းမဲ့လည်းရုပ်ဆိုတာဖြစ်စေအကြောင်းမရှိဘူးပရုအဘောဒိသောဝါယောဝဏကန္တရတဩဇာဒီ၈ခုကပါဖို့ပါဟုတ်ပြီနော်အောင်နိဘောကယောဖြစ်ပါပြီးတော့အောင်နိဘောကယောဖြစ်ပါရှိရင်သိရတယ်ပရိစေတယောဖြစ်ပါဒါဒီကိုကပုံမှန်ပါနေတယ်ခုနပြောခဲ့တဲ့မှာလည်းပါပြီသားဟုတ်ပြီနော်ဒါကတကယ်ဒါအနေကနောက်ထပ်လာမယ်သိတယ်သိတယ်လာမယ်ဟုတ်ပြီနော်နံပါတ်3ဒါပုံသေးပါနာเนาะဒီတရားတော့ပုံသေးပါနေမှာ
အပြောင်းလဲကအောက်ကပြောင်းလဲရှိမယ်နံပါတ်3ပါလာမလဲဆိုရင်လဟုတာဒီရောက်တယ်လဟုတာဒီရောက်လောက်တာဒီရောက်က3မှာရှိတယ်လဟုတာမုရုတာကမ္မညတာပေါ်ပါတွက်လက်တဲ့ဆိုတာလည်းစိတ်နေပဲဆိုင်တာလေးလံထမ်းမင်းတဲ့ဆိုလည်းစိတ်နေပဲဆိုင်တာအော်စိတ်ကပျော်နေရင်ပို့ပါပြီးတော့တွက်လိုက်လိုက်တာဟာဝမိကြနေတာပဲဆိုတာဒါပေမဲ့လေဒီလိုပဲပုံအောင်ဝင်လာတယ်နင့်မသိပြီတဲ့ဆိုကြတာနဲ့အရိုချိုးပြတ်ပဲတွေ့ဖို့မှာပေါ့အစားကားဆိုရင်စကားအများလိုက်တာပေါက်ပေါက်ဖောက်တယ်လို့ပဲနော်တာလီကပေါက်ပေါက်ဖောက်တယ်လို့ဖြစ်နေတာတာလီကလည်းဖြစ်တယ်ပေါက်ပေါက်ပါဖောက်ပြီးပြီဟောပုံဝင်လာတယ်သူ့မင်းနေမကောင်းမှုတယ်ဆိုရင်ဘာသမ်းမှမထွက်တော့ဘူးကြည့်လဟုတာမုရုတာကမြတ်တာစိတ်ရဖြစ်တယ်ဆိုတာသိကြတယ်ဟုတ်ပြီနော်စေချဖြစ်တာပြီးရင်တတရုပ်လေတတဆိုအဆန်အောင်ပြောတယ်ဟုတ်ပြီနော်တတရုပ်ပြီးရင်ဒါတအုပ်စုနံပါတ်5ဝိညာဉ်ရုပ်နံပါတ်กายวิญญาณวสิวิญญาณพอไปเนาะยามเนาะกายวิญญาณวสิวิญญาณพอไปดีกูบ่ารู้สึกပြောเสียไม่รู้တော့กูยกมั่นเเม่ปาหนีแม่ยกต่อถ้าทูช้าละดากาเสิกปอบ้าตั่วแล่นตั่วแล่นตะโลเสิกกะปอบ้านี่เองลุฏฐามุฏฐากัมมิยะดาဖြစ်มั้ยပြီးတော့อตันถั่วแต่ตันถั่วแต่ဆိုอ่ะตัตตะဟုတ်တယ်လေဥစ္စာမစားပိနေပြွင့်ကျင်စရှိလို့တတ်ထွက်လာတာလေဟုတ်ပြီနော်ဒါလည်းပဲစေချောဖြစ်တာတတ်ထဝိညာဉ်နှစ်ပါကာယဝိညာဉ်ဝစီဝိညာဉ်အတန်ထွက်အတန်တမဟုတ်ဘူးသိစေချင်တာဟေးလောင်းလေလောင်းလေဆိုဒီဘက်ကပြေခန့်တာမဟုတ်ဘူးလေအော်လာခန့်တာဒါစိတ်ထက်ကကိုသူ့လာစေချင်တော့မင်းလာနဲ့အတန်ထွက်လာတယ်ပေါ်တော့ကြားတဲ့ပုဂ္ဂိုလ်ကအော်ငါမလာစီခြင်းတာပဲဘယ်ထက်လာလဲစိတ်ကြောက်ဒီနေ့ပဲဦးဇော်ကာယဝိညာဉ်ကိုယ်နဲ့လှုပ်ပြတာလေဟင်းဒါအဆင်ပြေတယ်ပြောတာမဟုတ်ဘူးအဆင်မပြေဘူးဟုတ်ရမလားလှုပ်နေတကတယောက်ကပုံစံမှာချက်ကနန်တောင်းတယ်ရှင်ဗျာဘုန်းကြီးဆိုရင်အဲ့ကနန်တောင်းလို့ရတယ်သူဘာသူသိမ့်ပြလိုက်လဲမသိဘူးအာဩစရာပဲဘုန်းကြီးလည်းပြတော့ပြီးကြည့်ရှင်တလွဲ့ဖြစ်မှာဆိုဟုတ်တယ်လေတလွဲ့ဖြစ်မှာဆိုလို့ဒါမပေးရတယ်တိလမ်းဒီဘူးလေအရာကိုဟုတ်ရံပါးစံနေမြော်ဘူးအာဟိုလည်းငါနဲ့ငါအဲ့လိုမျိုးလူတွေကပထမတစ်ခါပြတယ်ငါလို့ထင်တာဟုတ်အာဟုတ်ပြီဒါတော့တော့မယ်ငါနဲ့ငါငါနဲ့မပေါ့ဘူးလေနောက်နေ့ဆုံးခံကြွားလာရှေ့ပြားပြောတဲ့ကနေ့ရဘလို့မပေါ့တာတော့လွဲတာတစ်ခါဘာကနေ့ထုတ်လို့တော့ရှင်မပြောခဲ့တာလေအဲ့ငါငါနေငါနေငါပေါ့တကမှားတာတကရေးတော်တော့ဦးစင်းနဲ့ထိုးလုံးလို့သင်္ကန်းနှစ်စုံပဲကြံ့ပြီးပြောတာအင်ကြီးကာယဝိညာဉ်အတတ်မပါတော့အဓိပ္ပာယ်နားမလဲတော်တော့ဘုန်းကြီးလည်းဝါသနာဘူးဗျာနော်အဲ့ဆိုရင်စေစားရုပ်စေချပြည့်တဲ့ရုပ်က15ပါးရှိတယ်။နော်ပေါင်းကြည့်ပေါ့စေချပြည့်တဲ့ရုပ်က15ပါးရှိတယ်။အဲ့ဒီမှာမှာစိတ်ကြောက်တာဖြစ်တာသူကာယဝိညာဉ်ဝစီဝိညာဉ်စိတ်မပါမနဲ့ဖြစ်ကိုမဖြစ်ဘူး။ရှင်သာသာကြတော့မပုန်နဲ့လေ။ကြားနေပြီ။ဒါစိတ်နဲ့မဆိုင်တော့ဘူး။အဲ့ကျတော့ခွဲလိုက်တာအကန့်သုံးကန့်ဥမာခွဲရတာနှစ်ကန့်ပဲဥစဉ်ခွဲတယ်မှာသုံးကန့်ဖြစ်နေတယ်ဒါပါနေရမှုလို့ဟုတ်ပြီနော်
အောင်နောက်ရှိပါပြိစရောက်တပါပြီးရင်လောဒရီရဲ့၃ပါပြီးရင်တရောက်တပါဝိညာဉ်ရောက်၂ပါဝိညာဉ်၂ပါစိတ်ကြောက်သားဖြစ်တာတခြားကြောက်လုံးဝမဖြစ်ဘူးเนาะရမယ်เนาะဒါတကယ်စမ်းရှိဘူးသူတို့ဖြစ်မှမဖြစ်ဖြစ်မဖြစ်လည်းဘာမှဖြစ်ဘူးဘာဖြစ်လို့ဥစဉ်ဘွားရပြီးမှဖြစ်တဲ့ရုပ်ကြီးဟုတ်ဗျာဘွားများခင်ဖြစ်တဲ့ရုပ်တွေမှာမဟုတ်တာပြင်းနေပါမတူမပြင်းနေပါမတူကြည့်တယ်မစိတ်နဲ့ပြင်းတယ်ဘယ်လိုပြင်းမှာအဲ့ဒါဆိုရုပ်ကမပြင်းစိတ်ကပြင်းဆိုတာကံကပြင်းခံတာတမန်စိတ်ကပြင်းခံတာမဟုတ်ကြည့်လေစိတ်ကြောင့်ဖြစ်တဲ့ရုပ်မှာဘာမှထူချလို့ကြည့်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 ဘာတူဘာထုတ်လို့လဲဘာမှတူဘူးတူချာချာဘာမှမရှိဘူးဒါပေမဲ့ကာယဝိညာဉ်ဝေစီဝိညာဉ်မှာဆိုရင်တော့စကားကောင်းကောင်းပြောပြီးတော့ကောင်းတယ်လို့ပဲလို့လို့ပြောတယ်လို့အဓိပ္ပာယ်ယူရင်တော့တမျိုးပေါ့နော်ဒါပေမဲ့စဉ်းစားကြည့်စကားကောင်းကောင်းပြောပြောမကောင်းကောင်းပြောပြောစိတ်ကြောက်ဖြစ်တာပဲအလုပ်ကိုကောင်းကောင်းလုပ်လို့မကောင်းကောင်းလုပ်လို့စိတ်ကြောက်ဖြစ်တာပဲဒါပေမဲ့ကံနဲ့ပြန်ကြည့်မှာအာကုသို့ကံကုသို့ကံဆိုတာလားလားဒါကြောင့်မို့ရုပ်ကိုမပြင်စိတ်ကိုပြင်ဆိုတဲ့နေရာမှာကုသို့စိတ်ကုသို့ကံကိုအဓိကပြောတာပါသာမန်ဥစဉ်လို့ဘွားရပြီးမှဖြစ်တဲ့စိတ်ကိုပြောတာမဟုတ်ဟုတ်ပြီနော်ရမယ်နော်စေတစာယောစံဃာပါစံဃာပါကဘာလဲဆိုတော့နံပါတ်1အဝိနေဘောကယော10ပါနံပါတ်2ပြိစ္ဆာယော10ပါနံပါတ်3လဟုတ္တရလဟုတ္တရယော3ပါနံပါတ်4သတ္တရယော10ပါနံပါတ်5ဝိညာဉ်ယော2ပါဝိညာဉ်ယော2ပါသိသနေရင်ခုချားတယ်ဘာကြောင့်လဲဆိုတော့သူကစိတ်ကြောက်တာဖြစ်တဲ့ယုံမို့လို့ပါနော်နောက်ထပ်လာမယ်စေတစာယောပြီးတော့ဘုဒ္ဓစာယောပေါ့ဒီနေရာဥဒုဟာတေတာဥဒုအုံနာဥဒုပြောတာเนาะတေဇောဓာတ်ကိုပြောတာအပူနဲ့အေးကိုပြောတာဥဒုဇာယုဥဒုဇာယုဟုတ်ပြီနော်အဲ့ဒါဆိုဥဒုဥဒုရှုပ်ပေါ့ဥဒုကတခြားမဟုတ်ဘူးတေဇောဓာတ်အဲ့ဒါကိုအပူအေးဒါကဥတုရုပ်ကြည့်မယ်ဆိုတော့ရုပ်ကပုံသေးအောင်လို့ရှင်းပါလာလိမ့်မယ်တအဝိနေဘောကယောရှင်းပါနင်းရတယ်ပြိစေတာဒါပုံသေးပြိစေတာယောရှင်းပါဒါတော့ပုံသေးပါပြီသားနောက်ထပ်လာမယ်ပါလာမယ်လောဒတယောတော့ပါသောလောဒာတိယောဘောပါကံကြီးအပူမြန်အေးမြန်ဒါကြောင့်ဦးဇင်းတို့ကြံ့မာရေးကောင်းတယ်ဆိုရင်ဘာဖြစ်နေလဲတွက်တယ်အခုအသားလေးကနူးညံ့ဟိုလောက်တိုင်းဖြစ်နေဖောက်ပြန်ကြီးအပူလွန်အေးကြောင့်အပူလွန်ရင်ဘာလဲဖျားတာလေအေးလွန်ရင်လေဖြတ်မှာဘာမှလုံးလုံးမရတော့ဘူးဒါမြန်နေလို့ဒီစောတာဒါခွင်ပါဒါဆိုပါလောဒာနေရောလောဒာမုဒုဒာကမ္မညာတာအကြောင်းခန္ဓာကိုယ်ကိုကြာကြာသုံးခြင်းနဲ့ဆိုရင်ဟိုတို့မြောင်နေပြီပါဘာရောမအောင်ကြောင်းမဖြစ်စေနဲ့ပြီးတော့လေးပန္ဒတာဥဒုကြောက်ပဲလေအဲကြောင့်လေတိုက်တယ်အဲ့ဒါမကြောက်တော့ကြားတယ်မိုးရွာတယ်တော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 ်နဲ့အော်ကြားတယ်သစ်ပင်ရင်တီတီတီလေတံကြားအကုန်လုံးကဒါဥဒုကြဖြစ်တာဒီတိုင်းပဲဥစဉ်တို့ဥစဉ်တို့ခန္ဓာမှာစိတ်ကြဖြစ်တာလည်းရှိတယ်အတန်းလေဥဒုကြဖြစ်တာလည်းရှိတယ်ဝီဂွီဂွီဂွီဆိုတာလေအဲ့စားလို့အော်ဒါအော်ဒါကိုအော်ဒါမဟုတ်ဘူးသူအော်ဒါအဲ့ထက်ကလေအဲ့ဒါဥဒုကြဖြစ်တဲ့အတန်းဟုတ်ပြီနော်ရမလားကြည့်လိုက်အားလုံးဘယ်နှပါရှိမလဲဆိုတာ73ပါပေါ့ဥဒုဇာယော73ပါပါထုလို့လဲဒါမသိလဲပါဖြစ်ဖို့ကိုပြင်လို့လဲပါမထုပြင်စရာလဲမလိုဘူးဘာဖြစ်လို့ခန္ဓာရှိနေသူရှိနေမှာပဲဒါကြောင့်ဦးဇင်းတို့ကံကြောဖြစ်တဲ့ရုပ်အဓိကပြောပေးတယ်ဒီကံကမြေနဲ့ကောင်းနေမှာပေါ့ရုပ်ပါလာဒါပါလာဒါပေမဲ့
ယုတ်တိုင်းမပါတာကံကြောဖြစ်တဲ့ရောမပါဘူးအဲကြောင့်ယုတ်ရဲ့စုတ္တိစုပြဖြစ်လို့ဖြစ်ဘဝရဲ့ကိုးကားဖြစ်လို့ဖြစ်เนาะဒါဥလူကြောင့်ဖြစ်တဲ့ယုတ်နောက်ထပ်လာမယ်အစားတော့ဒါကြတော့အဟာရစားယုတ်ခေါ်တာပေါ့အာအာရစားယုတ်ပေါ့နော်အဟာရကြောင့်ဖြစ်တာအဟာရယုတ်အာအာရဒီအာရကဧဇဒဗေဒနော်အတွင်းမှာလည်းခန့်ရှိရမယ်အပြင်ကလည်းအထက်ကိုထည့်ရမယ်အဲ့နှစ်ခုပေါင်းစုံပြီးမှခြေခဏရောက်တဲ့အခါမှာကျေစုပြုမှာအဲ့ဒါဆိုရုပ်ဖြစ်မယ်ပေါ့နော်ဒါဆိုရင်အာဟာရဒီရောဟုတ်ပြီလွယ်လွယ်လေးရပုံသေးတဲ့အာဝိနေဘောကရှစ်ဘောရှစ်ပါနဲ့ပြိစေတာတပါပေါ်ပိုင်းမှာထည့်ပြီးထားတာတော့ပြိစေတာတော့ဆုံးမှာထည့်ရေးလိမ့်မယ်ဒါမှမဟုတ်ဥစ္စာကမှန်မီးလွယ်အောင်ပုံသေးနည်းနဲ့ရေးပေးတာဟုတ်ပြီနော်ပြီးရင်ဗာကြံလဲဆိုတော့လောက်တာလေးရုပ်နံပါတ်3လောက်တာလေးရုပ်3ပါကိုယ်နဲ့တင့်တော်တဲ့အစားအသောက်စားရင်ခန္ဓာကိုယ်တွက်လက်တယ်တင့်တော်တဲ့အစားအသောက်မမှုပေါ့တချို့ရှိတယ်မလားမနောက်လိုက်ခဲ့ကွာနူးလိုက်ရှင်မဟုတ်ဘူးပြီးစားကြည့်မယ်လေဟာအေးအေးအေးအာစားရမယ်ဆိုရင်လေသူတောင်းဆက်မလို့ဟိုကကျွေးမဲ့လူရှိဆိုအဲခရင်ကငေါခနဲ့ထတာကိုကခေါ်တဲ့လူကပြင်လုံးပြီးသေးဘူးဟာမပြီးသေးဘူးငါကြည့်ကြတာဟုတ်သူကအမေမြန်လိုက်လားခုနကမင်းပဲပြောမလိုက်ဘူးဆိုဟောဘောက်ကလေတို့ပါချီပလော့သွက်လဲလေဆိုတာမစားသေးဘူးတော့တာမစားသေးဘူးအာစားရပြီဆိုရင်ဒီပွားလိုက်တာပွားမကောက်ကြွားပါကြွားလိုက်သေးတယ်ဘာတနေ့ကပါအမျိုးဩဩမလောဒာမူဒူဒာကမညာဒာစားပြီဆိုဟိုးနူးညံ့နေတာသူကလေသူ့ကြွေးတာကိုမနေ့ကျေးဇူးရှင်ကြီးပဲတခါမှမပြောဘူးတဲ့စကားကြီးပြောလို့ပြောတခါမှမမြောက်ဘူးတဲ့ပုဂ္ဂိုလ်ကမြောက်လို့မြောက်မလေးကျေးဇူးတင်လိုက်တာမွေးပန်းရင်အဲနူးညံ့နေတာနူးညံ့နေတာသူကအရင်ကဆိုပြောလိုက်ဂလန့်လေးကြီးပဲဒါကြောင့်မို့လူတွေဂလန့်တိုက်တဲ့ပုဂ္ဂိုလ်တွေပြီးတော့လေကိုပြောတဲ့စကားနားမထောင်တဲ့ပုဂ္ဂိုလ်တွေဆိုရင်ကျွေးမွေးပေးကမ်းရတယ်တဲ့နော်အဲကြောင့်မြားရတာပဲအာလမ်းမလျှောက်ခြင်းဘူးဝယ်ပြီးမယ်လीအာလျှောက်ကြပြီဆိုရင်အော်ညောနေတာညောနေကန်ကြည့်နော်ဒါအာသူ့စိတ်အာဟာရကျွေးလိုက်တာဟုတ်ပျော်လို့နော်အဲ့ဒါကြောင့်တင့်တော်တဲ့အစာကိုစားပေးပါခန္ဓာကိုကျန်းမာပါတယ်ဒါဆိုအာဟာရစားရုပ်က12ပါးပေါ့12ပါးကံစားရုပ်16စေတသာယောက်15ဥဒုဇာယောက်73အာရဇာယောက်72ပုံသေးပါတာအခုလောက10ပါနဲ့ပြိဿရောက်တဲ့ပါပုံသေးပါတယ်နော်အဲ့မှာမှာယုံမျိုးစားကိုသူကပြန်ပောင်းတယ်အကြောင်းတစ်ပါးကြောင့်ဖြစ်တဲ့ယုံတောက်ဧကဇလို့သူကသုံးတယ်နော်ဧကဇအကြောင်းတစ်ပါးပေါ့နော်ဧကဇယောက်တဲ့အကြောင်းတစ်ပါးကြောင့်ပဲဖြစ်တာတဲ့အဲ့ဒါဘာလဲဆိုရင်ဆက်တစ်ပါးရှိတယ်နော်ဒေဟုတ်အိန္ဒိယယောအိန္ဒိယယောရှစ်ပါးပြီးတော့နင်ဟရယယောတစ်ပါးဒါကကိုကံကြောက်တာဖြစ်တဲ့ယုံမျိုးစာသူလဲအကြောင်းတပါးပဲเนาะနောက်ထပ်လာမယ်နေပြီးတော့3ပေါ့ဒါလဲဆိုရင်စိတ်ကြောက်တာဖြစ်တာလေဝိညာဉ်ရော2ပါဝိညာဉ်ရော2ပါဒါကစိတ်ကြောက်ဖြစ်တာပေါင်းလိုက်အားလုံး12ပါးရှိတယ်ဧကဇာယောအကြောင်းတစ်ပါးကြောက်တာဖြစ်တဲ့ယုတ်လို့ပြောရင်အာလောဆတဝရှိမယ်
အိန္ဒိယယောက်၈ပါးဟရိယယောက်၁ပါးဒါကံကြောက်တာဖြစ်တဲ့ယောက်၉ပါးပြီးတော့ဝိညာဉ်၂ပါးသူကစေတသာဧကံသူယူပြီးသားလိမ့်မယ်စိတ်ကြောက်တာဖြစ်တဲ့ယောက်၂ပါးပေါင်းတော့၁၀ပါးအဲ့ဒီ၁၀ပါးကဧကဇယောက်ကံဇာဧကံစေတသာဧကံဧကဆိုတဲ့အကြောင်းတစ်ပါးကြောက်တာဖြစ်တဲ့ယောက်စုစုပေါင်း၁၀ပါးပြီးတော့ဒွိဇာတဲ့ဒွိဇာဒွိကနှင့်ဇာကဖြစ်တာအကြောင်းနှစ်ပါးကြောင့်ဖြစ်တဲ့ယုံတဲ့အဲ့ဒါကတခြားမဟုတ်ပါဘူးတတ္တပါတဲ့တတ္တယောဘာကြောင့်လဲစိတ်ကြောင့်လည်းဖြစ်တယ်အခုဦးဇင်းတို့ပြောတဲ့ထက်မှာအတန်ထွက်တာလေစိတ်ကြောင့်လည်းဖြစ်တယ်ပြီးတော့မိုးရွာလေတိုက်တေပင်းတိုက်ကားတိုက်အုံအုံအုံလို့အခုမုံပေါ့အဲ့ဒါပါအတန်ထွက်တယ်နော်အတန်ပါတာအဲ့ဒါပါလေဟုတ်တို့အဲ့ဒါကြောင့်သူကအကြောင်းနှစ်ပါးကြောင်းတဲ့အဲ့ဒီမှာဥပမာပုံစံလေးပေးထားတယ်စကားသံခုစကားပြောထားမှာအတန်ထွက်တယ်ပြီးတော့အသက်ရှူသံဒါစိတ်ကြောင်းဖြစ်တာအသက်ရှူသံဒီတိုင်းဆိုမကြဘူးနည်းနည်းလေးပြေးကြည့်အတန်ဆူလာတာဟုတ်ပြီနော်ပြီးတော့မိုးသံလေသံကားသံခေါင်းလောင်းသံကဲဆက်သံဘိုက်ထဲမှာဂူဂူမြည်တဲ့အသံအဲ့ဒါအားလုံးကအိုတူကြောင့်ဖြစ်တာတခြားကြောင့်ဖြစ်တာမဟုတ်ဘူးဟုတ်ပြီနော်ဒါဆိုဧကစားဒွေစားအကြောင်းတစ်ပါးကြောင့်ဖြစ်တဲ့ရုပ်ရှိမယ်အကြောင်းနှစ်ပါးကြောင့်ဖြစ်တဲ့ရုပ်ရှိမယ်အကြောင်းတစ်ပါးကြောင့်က7အကြောင်းနှစ်ပါးကြောင့်က1တတ္တဆောင်ဝတ်ပြင်မဲ့ပုံကိုဆိုရင်ဆောင်ဝတ်ကမေးတတ်တယ်အတန်ချက်ဆက်ကထွက်လာတဲ့အတန်အဲ့ဒါဆိုတော့ဟုတ်ဒုစပဲအတန်ရှိတဲ့လူစီကထွက်မှာဟာအတန်ချက်ဆက်ကတွင်ထားတယ်ဆိုတော့ဒါကက်ဆက်ဖွင့်လိုက်လို့လေးမှန်တယ်လေလူအတန်တွင်ထားခဲ့တာကိုလူဆိုတာမှမဟုတ်တော့တာအတန်တခြားလူကတခြားဖြစ်သွားပြီလေလူကအိမ်နဲ့အိမ်နေမှာပေါ့အိမ်တယောက်နဲ့ယောက်နေမှာလေနော်အဲ့ဒါဟုတ်ဒုစဘာတာအဲ့မှာမှာဘာအကြောင်းကြောင့်မှမဖြစ်တဲ့ရုပ်ဆိုတာသိတယ်ရှိတယ်ဗျာဟုတ်ပြီနော်အခုကံကြောင့်ဖြစ်တာစေကြောင့်ဖြစ်တာဥဒုကြောင့်ဖြစ်တာအာဟာရကြောင့်ဖြစ်တာအကြောင်း၄ပါးကြောင့်ဖြစ်တာကိုသူကပြောခဲ့တယ်ဟုတ်ပြီနော်ရုပ်28ပါးထဲမှာထူးထူးဆန်းဆန်းဘာအကြောင်းကြောင့်မှမဖြစ်တဲ့ရုပ်ဆိုတာရှိသေးတယ်အဲ့ဒါကိုပါဠိလိုနာကုတောစီရောတဲ့နော်ကုတောစီနားဆိုတာမပဲကုတောစီဆိုတာဘာအကြောင်းကြောင့်မှာအဲဆိုရင်ဘယ်လိုအကြောင်းတရားကြောင့်မှာကံကြောင့်လည်းမဟုတ်ဘူးစေကြောင့်လည်းမဟုတ်ဘူးဥဒုကြောင့်လည်းမဟုတ်အာဟာရကြောင့်လည်းမဟုတ်ဘူးအကြောင်း၄ပါးကင်းပြီးဖြစ်တဲ့ယုတ်ကိုနာကုတောစီယုတ်လို့ခေါ်တယ်ဘာယုတ်လဲဆိုတော့လက္ခဏာယုတ်၄ပါးလက္ခဏာယုတ်လေပါဥပစေယတန္တိစရဒာအနေစဒာဟုတ်ပြီသမဲနဲ့ပဲပြောကြစို့သမဲတခုထားထားတယ်အေးငါသုံးလည်းမသုံးအောင်သေးဘူးဟောင်းသွားပြီအေးပါကြောင်းမမလို့လေဟောင်းပေါ်ကအခုလူလေးဒီတိုင်းပဲအိုလာပြီအကံကြောင့်အိုတယ်ထင်လို့လားမဟုတ်ဘူးခန္ဓာရှိလို့အိုတာလေပြီးရင်သိမှာအမကြီးသိတာကြောင့်ကြည့်လို့သိတာမဟုတ်ဘူးပြောမှာပေါ့ကံကြောင့်စိတ်ကြောင့်ဥဒုကြောင့်အာဟာရကြောင့်ဥစ္စံတော့လျှောက်ထက်ပြောတာလေအဲ့ဒါခန္ဓာရှိလို့သိတာခန္ဓာဖြစ်ရင်မသိဘူးဒါကြောင့်ဒီလက္ခဏာရုပ်လေးပါဟာလေခန္ဓာရဲ့သင်္ကေတတမျိုးပဲခန္ဓာမရှိရင်ဒီသင်္ကေတရှိကိုမရှိဘူးခန္ဓာရှိလို့ဒီသင်္ကေတဒါကြောင့်မို့ယုတ်ခန္ဓာပြောပြောယုတ်နဲ့နံတွဲတဲ့ခန္ဓာဆိုလို့ဒီသဘောနှုံးဆန်လို့အရာအဲဒါကသူကလက္ခဏာမှတ်သားကြအောင်ယုတ်ရဲ့ပုံစံဟာဒီလိုပါပဲစာပြီးထုတ်လုပ်လိုက်တယ်ထုတ်လုပ်ပြီးတော့ဗာပြလာလေသုံးပြုတ်နေတယ်သုံးပြုတ်တော့တီးနေတာပေါ့သုံးပြုတ်တော့ဘာဖြစ်လဲဟောင်းတာတယ်ဟ
ောင်းမြင်ပါပြည်တယ်ပြပြရတာဒါသတ်မှတ်နေကြည့်ဘယ်ပစ္စည်းကိုဦးဇင်ဝယ်ဝယ်ပထမဆုံးသူက product တခုအနေနဲ့သူ produce လုပ်လိုက်တယ်ဒါဥပစေရဟုတ်ပြီကိုကဝယ်ပြီးတော့သုံးတယ်ကိုတွေမှာသုံးပြနေပါတန်တတိပေါ့ဒါသုံးရင်သုံးနေပါဖြစ်လာတယ်ဟောင်းလာတာအဲ့ဒါပါလေဇရတာပေါ့အဲဟောင်းမင်းနဲ့ပြင်သားပြင်သားကွန်ပျူတာနဲ့လဲပြရတာပဲဖုန်းလဲလဲပြရတာပဲဟမ်းလာတာကိုဟမ်းနေဆိုတာဟောင်းတာပါပဲသုံးနာကြရင်ဟောင်းသွားတာကိုဗျာဒါသက်မဲ့အဲ့ဒါဘာကြောင့်ဖြစ်တာတော့သုံးနေလို့ပေါ့ဆိုတာဒါဆိုသုံးမနဲ့ထမ်းရောဘူးဘူးပဲသူကရုပ်ရဲ့သင်္ကေတတခုတက္ကနာဆိုသင်္ကေတပဲနော်ဒါကြောင့်မို့ရုပ်ရဲ့သင်္ကေတလေးခုပြတဲ့ဥပါစေယတန်တေစရတာနေစတာကံစေဥဒ္ဓဟာရနဲ့ဘာမှမဆိုင်ဘူးကံကြောင့်ဖြစ်တာပြုတ်ခဲ့ပြီသားပတာရယုတ်အာပါဘာဝယုတ်နှစ်ပါဇီဝရယုတ်တစ်ပါပြီးရင်ဟရိယုတ်တစ်ပါဒါကံကြောင့်ဖြစ်တာကံကြောင့်ဖြစ်ပြီးရင်ဟောင်းတာတွေအိုးတာတွေကံနဲ့ဘာမှမဆိုင်တော့ဘူးကံကသူက product တခုကိုသူက produce လုပ်ပြလိုက်တာဒါကြောင့်မဆိုင်ရပစ္စည်းရောင်းလိုက်တယ်ဒီပစ္စည်းသုံးသုံးမသုံးတော့ဟောင်းဟောင်းမဟောင်းမင်းမပြပြမပြပြမင်းတဘောဆိုင်နေဘာမှဆိုင်ဘူးဘာမှပြတော့ပြတယ်ရောင်းမပစ္စည်းပြန်မလဲပါအာပြောင်းပဲအတချို့နိုင်ငံအဲ့လိုမဟုတ်ဘူးဗျအားတော့နာမိတယ်ဗျဆိုပါစို့ဖနက်ဝယ်တယ်ဆိုရင်ဖနက်က9ရက်တွင်းပြန်လဲလို့ရတယ်ခုနေဆိုတော်တော်တော့များသွားပြီဗျဘုဆိုတော့တွေးမယ်ဆိုရင်ပေါ့နော်ဒါမဲ့ယူသားကြတယ်လေဖိတ်မဖြစ်လို့ပြန်လဲတယ်လေပြီးတော့သူအမကန်ချက်ကခုနှစ်ဆိုပြီမဲ့ခုနှစ်တွင်းမှာပြည့်စည်သွားတယ်လေလဲပြီးဘယ်စကြုံဖို့တယ်ဗျဆက်ပြည့်စည်လေးတကူလူတဲ့လူကလူရတာလူပြီးတော့သူကဒီတက်တန်းကိုနှစ်နှစ်လုပ်ပေးထားတာပေါ့နော်အဲ့မှာဦးဇင်းကျောင်းတက်ကျောင်းတက်ပြီးတော့ graduation ဒီမှာဒါကြောင့်အဲ့ပုံပဲဘုံမှမရှိတော့စိတ်မလို့ဖြစ်လိုက်ဘူးအိုင်ပဲပေါ့လေအဲ့ဒါတက်ပုံပါရိုက်ပြီးတော့အဲ့ဒီနေမှာပြတာဇုတ်ပုံကစောပြည့်နေတဲ့မျိုးနောက်ကျပြည့်နေတဲ့မျိုးဒါပေမဲ့တိုက်ဆိုင်ပုံကအဲ့ဒီနေရဲ့နောက်နေမှာတတိုင်းပုံမှာကပ်ပြီးတော့အဲ့ဒါဆိုင်ပြေးရတာပေါ့လေအဘဆိုင်သွားတော့သူကြည့်တယ်မရတော့ဘူးဘလို့မှပြင်လို့မရတော့ဘူးအစ်စ်ပေးမယ်ရမလားဝန်သားမှလာတယ်ပြန်ပြန်ပြန်ပြီးမယ်ဆိုအစ်စ်ရမရတာမို့လို့ဝန်သားဆရာနောက်ဒေတာအားလုံးဆုံးရှုံးပါအဲ့ကြောင့်ဦးဇင်းတို့ graduation day တော့ကဲတဲ့ပုံပဲဘုံမှမရှိဘူးရှိတယ်ပြမှာမဟုတ်ဘူးလေပြောပြတာသူတို့အမခံတိုင်းအဲ့အမခံတိုင်းပြန်ပေးတယ်ဒါဆိုဘုံမပြမှာဘာဖြစ်လို့ခုနှစ်တွင်ပြန်တဲ့လို့ရတယ်မပြောတာလေတစ်လတွင်ပြန်တဲ့လို့ရတယ်မပြောတာလူတွေမျိုးသားလို့သုံးရသုံးရအဲကျွန်တော်မကြိုက်ဘူးအတိုင်းဘာဖြစ်တယ်ညာဖြစ်တယ်လားလုံးမမျိုးသားမွာလေဘသူ့ကိုမှမယုံကြည်မျိုးသားမွာဘူးသားနဲ့တွားတာဒါကြောင့်မို့ဒီနေ့ကနိုင်ငံမှာကလေးတွေကိုငါဘာတိလာတင်တယ်ပေါ့နော်တင်တဲ့အခါမှာကလေးတွေမြည်တယ်မူသာဝါဒအဖြစ်ဟာထင်ရှားဆုံးပါတော့ကလေးရတာပြည်မယုံကြည်တော့တာပဲလိန်တဲ့ပုဂ္ဂိုလ်ဘယ်သူမှမယုံတော့ဒါပရမဆုံးအဖြစ်ပဲဟုတ်တယ်ဗျာဦးဇင်းတို့ဘာမှရင်တိတ်လိန်တတ်တာလှူရတဲ့ဟာလဲလိန်တာပဲအသူတို့ပဲပြန်အောင်သူတို့ကြောင့်အမှန်တကယ်ဘမပြင်းမှလူဖြတ်တာတိတ်ကံကောင်းတယ်ဟာလိန်စားလို့လားပြောလည်းမကောင်းဘူးအဲ့ဒါပါလေသူတို့တခါကြီးရေးထားလိုက်တာဝယ်ပြီးပစ္စည်းပြန်မလဲပါဘာဖြစ်လို့သူလည်းမျိုးသားကိုလည်းမျိုးသားတော့အဲ့ဒါပဲဗျလူကောင်းတဲ့နေတာများရင်ကိုယ်တည်းကောင်းလာတာပဲမကောင်းရင်လည်းကောင်းပါလေနိုင်ငံရောက်နေလာတာဘလောက်ပဲကြာကြာဘာမှမပြရအစီကံပြတာပဲအာနိုင်ငံရောက်တဲ့တို့တွေ့ကြရမထွေရဘူးဒဏ်ရခံပါလေပန်ဝန်းချင်းရှိနေတော့မလောက်ဘူးဒီအောင်တွေ့ကြတွေ့တာပဲဒီလူတွေပဲဒါပဲဒါပဲเนาะဒ
တန်းချက်ပြောတယ်ရောရဲ့သဘာဝဒါဘာမှပြောလို့မရဘူးလေဟောင်းတတ်တယ်ကိုဝယ်ပြီးသုံးကျင်တော့မသုံးကျင်နေဒီတိုင်းထားလဲပဲဟောင်းတာပဲသူပြောပြောမှာပေါ့ antique ဆိုရည်ဒါကို့မှာဘာ antique ဆိုတာကို့မှာတော့ဒီတိုင်းနိုင်ပဲအဲ့ဒီနေမှာတက်ဒါပဲရှိမှာကြံတာတော့မရှိဘူးကို့မှာရှင်းရပီစီပါရှိတယ်ရှင်းရပီစီဆိုတာ ਨੇ ဟောင်းနှန်းနေပြီလေစရတာလေအချင်းတခုကြာရင်ပြည့်စည်သွားမှာဘယ်တော့ကြမှာမို့လို့လဲအာသူကနှစ်တန်ပေါင်းများစွာကြာပြီကိုလည်းတည်တာမဟုတ်ပါဘူးသူတို့ပြောတာတန်ပေါင်းများစွာကြာကြာကြံတန်ပေါင်းများစွာကြာလိုက်နောက်ထပ်တန်ပေါင်းဘယ်လောက်ကြာမှာမို့လို့လဲပြည့်စည်မှာပဲပေါ့နော်အဲ့ဒါကြောင့်ရုပ်ရဲ့သင်္ကေတဥပါစေယတန်တေတိစရတာနေစတာလက္ခဏာယောလေးခုဒါကြောင့်သူကကံကြောင့်လည်းမဟုတ်ဘူးစိတ်ကြောင့်လည်းမဟုတ်ဘူးဥလူကြောင့်လည်းမဟုတ်အာရာကြောင့်လည်းမဟုတ်ဘူးတဘာဝကြောင့်ဖြစ်နေတာအဲ့ဒါအိုလာတာဘာပဲပါစကားပြောချင်တာသိသွားတာဘာစကားပြောချင်တာတော့တဘာဝလေအဲ့ကြောင့်လက္ခဏာ3ပါးတို့တင်ရွေရှုခြင်းဆိုတာကြားမလားအိဆာဒုက္ခအနတ္တဆိုတာလေရုပ်ရဲ့တဘာဝကိုတရားမှတ်လိုက်တာရုပ်ဝဒီတဘာဝရှိတယ်လို့သိသွားတဲ့အခါမှာဘာမှပြီးမဖြစ်တော့ဘူးဝိရဏမဖြစ်တဏမဖြစ်ဘူးဗျာဝိရဏပြင်းသွားတဲ့အခါမှာတဏဖြစ်ဥပါဒံဖြစ်တော့ကံပြန်ဖြစ်တယ်ဘောပေါက်မှာပါနော်ဒါရောသင်္ကေတအဲ့ဆိုရင်ဦးဇင်းတို့တခန့်ပြီးသွားပြီနောက်ထပ်တခန့်ဒီနေ့မတော့ပါဘူးနောက်ထပ်တခန့်ရောက်သွားမှာပေါ့နော်ဒါဦးဇင်းတို့ရူပသမုဋ္ဌာဏရုပ်ဖြစ်ချောင်းရုပ်ဖြစ်ချောင်းကိုပြန်ပြီးချုပ်မယ်ဆိုရင်ကံစိတ်ဥဒုအာရဆိုပြီးတော့အကြောင်းတရား၄ပါးရှိတယ်အဲ့မှာမှရုပ်ကိုဖြစ်စေတဲ့ကံ25ပါးရုပ်ကိုဖြစ်စေတဲ့စိတ်85ပါးရုပ်ကိုဖြစ်စေတဲ့ဥဒုဒါကတော့တေဇောဓာတ်ရုပ်ကိုဖြစ်စေတဲ့အာဟာရဒီအာဟာရတော့တရားနဲ့တရားမတူအဲ့မှာမှတစ်ခါထပ်ပြောတယ်ကံကြောင့်ဖြစ်တဲ့ရုပ်ကဘယ်ချိန်ကစပြီးရုပ်ကိုဖြစ်စေတာလဲပဋိသင်္ဍေစေရဲ့ဥပက္ခဆိုင်တော့ရုပ်ကိုဖြစ်စေတယ်စိတ်ကြောင့်ဖြစ်တဲ့ရုပ်ကဘယ်ချိန်ကဆိုင်တော့ရုပ်ကိုဖြစ်စေတာလဲဆိုတော့ပဋိသင်္ဍေနောင်ပထမဘဝရဲ့ဥပက္ခဆိုင်တော့ရုပ်ကိုဖြစ်စေတာပြီးတော့အာဟာရကြောင့်ဖြစ်တဲ့ရုပ်ဟောဥဒုကြောင့်ပေါ့လေဥဒုကရောက်ဖြစ်တဲ့ရောက်ဟုတ်ပြီဥဒုကရုပ်ကိုဖြစ်စေတယ်ဘယ်ချင်းကစဖြစ်စေတာဆိုပြိတ္တလေးစိတ်ရဲ့ခြေကစပြီးဖြစ်စေတာဒါအချိန်နဲ့ပတ်သက်ပြောတာပြောတာပေါ့နော်ပြီးတော့အာဟာရကြဖြစ်တဲ့ရောက်ဘယ်ချင်းကဖြစ်စေတာဆိုလဲဒါပဲဒါဥပပါဒိကနဲ့တန်တေစပြောတာဦးဇင်းတို့ကြားတဲ့လူမျိုးကိုကိုယ်ပါးစပ်နဲ့မဆိုင်ဘူးအမေပါးစပ်နဲ့ဆိုင်တယ်အမေစားလိုက်တဲ့အစားတော့ဟာချက်ကျိုးဆိုရှိရမလားအခုကလူတွေပြောပြောနေချက်ကျိုးနဲ့အချက်ကျိုးမှတ်ဖြတ်တယ်ဆိုတာလေရှမ်းမရှိတဲ့မျက်နှာနဲ့လိုလိုတဲ့ပုံကိုပြောလို့ရှိတယ်တကယ်အဲ့ဒီချက်ချိုးဆိုတာတခြားမဟုတ်ဘူးဆိုတော့သေသွားမှဆိုလို့အမေကနေ connection ပေးထားတာတခြားတွေမဟုတ်အာဟာရကံပေးလို့ဆိုခန္ဓာရပြပြီဒါပေမဲ့ဒီခန္ဓာကိုရှင်းဖို့တက်ပါလို့လေအာဟာရတက်လို့အဲကြောင့်အစာထည့်ပေးတယ်အခုချက်ဖြတ်လိုက်တယ်လေဘာဖြစ်လဲသေတာမသိကိုစားနိုင်ပြီလေဒါပေမဲ့ဩဘဘာဒီကတန်တဲ့စားချက်ချိုးမရှိဘူးမရှိတဲ့အတွက်သူပါစပ်သူအားကိုရတယ်ကိုမြူလိုက်တဲ့အစားတော့အပြင်ကနေတော့ယူလိုက်တယ်အထက်ရောက်ရင်ဒီခဏမှာကျေစုပြုပြီးဟုတ်ပြီကံကြောင်းဖြစ်တဲ့ရုပ်ဆိုတော့အဲ့ဒီရုပ်ကဘယ်နှပါတော့အဲ့မှာမှလာတယ်ရုပ်ကိုဖြစ်စေတဲ့ကံ25ပါအဲ့ဒီကံကြောင်းဖြစ်တဲ့ရုပ်က18ပါကံကြောင်းတာက9ပါဥဒုကြောင့်စိတ်ကြောင့်ဖြစ်တဲ့ရုပ်စိတ်က85ပါရှိတယ်အဲ့ဒီ85ပါတော့စိတ်ကြောင့်ဖြစ်တဲ့ရုပ်က15ပါဥဒုကြောင့်ဖြစ်တာက73အာရကြောင့်ဖြစ်တာက12အဲ့မှာမှဧကဇအကြောင်းတစ်ပါးကြောင့်သာဖြစ်တာ11အကြောင်းနှစ်ပါးကြောင့်ဖြစ်တာက10ဘာအကြောင်းကြောင့်မှမဖြစ်တာက4ပြီပြီဒါဆိုဆိုတော့ရုပ်ပန်းကိုကြက်ယုံနဲ့လုံလောက်လောက်ဆိုတော့ဖြစ်မယ်ဆိုတော့လုံလောက်တယ်ဒါပေမဲ့နောက်ထပ်ဘဝရပြီးတော့ပြုပြင်မယ်ဆိုရင်တော့ကြက်ထောင်းနဲ့နားလေပို့နားလေရင်ညံကတိလာတော့လေညံနဲ့ပြင်သွားရင်ကံကအော်တိုလိုက်လာတာအဲကြောင့်ဖះရလေကံကိုကံနဲ့ဒုံးကံမှာမပြင်ခဲ့ဘူးဖះလောင်းဘဝမှာကံကိုညံနဲ့ပဲပြင်ခဲ့တာအဲကြောင့်သူကအဓိကာရကုသိုလ်တာမန်ကုသိုလ်မဟုတ်ဘူးတဲ့သူလုတ်တဲ့ကုသိုလ်ကမဟာကုသိုလ်စနဲ့လုတ်တယ်ဒါပေမဲ့ကုသိုလ်လို့ခေါ်လို့မရဘူးထူးခြားတဲ့ကုသိုလ်ရူပကုသိုလ်နဲ့လုတ်တယ်ကုသိုလ်လို့ခေါ်လို့မရဘူးထူးခြားတဲ့ကုသိုလ်။ဖះလောက်လို့တဲ့ကုသိုလ်မှန်တယ်မြောက်ကုသိုလ်အဆင့်ကိုကြုံတော့ထူးခြားတဲ့ကုသိုလ်ဆိုနာမည်ပေးထားတာဗျ။အ
အဲ့တော့ဦးဇင်းတို့ကပြန်ကြည့်တဲ့အခါမှာဦးဇင်းကိုယ်တော်လောက်တယ်။တာမန်ကိုယ်တော်ပဲလောက်တယ်။ဒါကြောင့်စင်တန်တာမန်စင်တန်မရှိဘူး။မြင့်ကျင်လား။ဘုသိမလား။ယာထုယုလို့ဘဝမြင့်တာမဟုတ်ဘူး။စင်ပေါ်တက်နေလို့ဘဝမြင့်တာမဟုတ်ဘူး။ဘဝကိုမြင့်တဲ့စိတ်မဲ့ကံကိုလောက်လို့ဘဝမြင့်သွားတယ်။ဒီခန္ဓာရလို့ဘဝနေသွားတာမဟုတ်ဘူး။ဘဝနှိပ်စေတဲ့ကံကိုလှုပ်လှက်လို့ဘဝနေသွားတာကြာပြီเนาะဒီလောက်ဆိုရင်အဲဦးဇင်းတို့မနေ့ပိုင်းဆိုရင်တော့ဘကလာပါဦးဇင်းတို့ကံကြောင့်ဖြစ်တဲ့ရုပ်တရားသူ့ဖွဲ့စည်းလုပ်တဲ့ခါမှာဘယ်လိုဖွဲ့စည်းသလဲဒါကထပ်လာမှာပေါ့เนาะတော်တော်တော့အသေးစိတ်တယ်ဗျဒီခန္ဓာကို analyze လုပ်တာလေဒါကြောင့်မို့ရူပပရိစ္ဆေဒဆိုတာရုပ်ကိုခွဲခြားစိတ်ဖြာပြီးနားလည်ဆိုဒီလောက်နားလည်တော့လုံးပါတယ်ဒါပေမဲ့ဦးဇင်းတို့လိုလေပဲအာထီရာယုတ်တီရာနံအာဒီလောက်ပဲပူရာယုတ်တီရာနံဒါနဲ့ပဲသွားပြီဒါရူပပရိစ္ဆေဒနာမပရိစ္ဆေဒမှာမဟုတ်တာအခုဘေးမှာကြည့်စိတ်89ပါသမုတ်120ပါစိတ်50ပါနာမပရိစ္ဆေဒနံကိုခွဲခြားထုတ်လိုက်တာအိုးအသိစိတ်အခုရုပ်ပိုင်းရူပပရိစ္ဆေဒရုပ်ကိုခွဲခြားတာအရင်ကဆိုရင်ရုပ်ပဲအခုမဟုတ်ဘူးရော28ပါရှိတယ်အဲ့28ပါတော့မှလောလောကိုကြံတူဘူးမတူတာပါကြောက်လဲကံစိတ်ဘုဒ္ဓအာဟာရ။အိုးဘယ်လိုတိတိကျလဲ။ဒါကြောင့်ရူပပရိစ္ဆေဒမဟုတ်လားရူပပရိစ္ဆေဒတာတုတ္တမယဉာဏ်ရလာ။အဲ့ဒါကိုစလို့နည်းနည်းတွေးကြည့်။အဲ့စေတံမယဉာဏ်ရလာ။အဲ့လိုမျိုးရင်ကြင်ကြည်လာ။တကယ်ထိုးထွင်းပြီးသူသိသွားရင်ဘာဝနာမယဉာဏ်ထိုးထွင်းပြီးသိမှမှတ်ဖို့ရတာ။ဒါဆိုအခုသိနေတာပါလေ။မှတ်ဖို့ရကြောင်းပဲဗျာ။အင်းမင်းတို့ကြည်ကြည်ရင်မိဖို့ရကြအောင်မင်းတရားကြည့်နေလို့လားအခုလုံးနေပါမတရားလုံးနေလို့ပြန်မေးကြည့်လိုက်လေအဲ့မတရားကြည့်လို့တရားကြည့်တာပဲကိုက focus လုပ်လေလေတတိယကတ်လေလေပဲဒါပေမဲ့ကိုပေါ့ရင်ပေါ့တယ်လို့ကိုရော့ရင်ရော့တယ်လို့ပဲဗျာကံပေါ့ရော့သွားတာပါပဲလူရဲ့ထင်တာကလေမင်းစိမှိတ်ပြီးတရားထိုင်နေမှတရားလို့ထင်တာမတရားမလုပ်တဲ့အရာမှန်တယ်များတရားပဲအခုကြည့်လေအသိဉာဏ်ကိုမှန်ကန်တက်ပေးတာအသိဉာဏ် organize လုပ်ပေးတာအဲ့ဒါတရားမဝင်ပါတော့ဒါကြောင့်မို့ဘာဝနာသူပြောတာပါတာဟောသူလည်းဘာဝနာနာသူလည်းဘာဝနာနာသူကဓမ္မသဝနာဟောသူကဓမ္မဒေသနာဘာဝနာမဟုတ်ဘူးလားနော်အဲ့ကြောင့်တခါကျရင်ကိုကတရားမှန်နေမှန်မသိဘူးရုပ်ကိုခွဲခြားပြီးသိအောင်လုပ်လေလုပ်နေတာလုပ်နေမှန်မသိဘူးတချို့ပြောနေမယ်မင်းသင်တန်းတက်နေအချိန်ကုန်တာပေါ့တရားမှန်နေပြီဒါပဲမှန်ကျင်တာပေါ့အလုပ်လုပ်ကျင်တာပေါ့ဒါပေမဲ့ပညာမတက်မလဲလို့ရင်နောက်တစ်ခါသင်တန်းတက်ရင်ပူပင်မနေလေတချို့နိုင်ငံကြည့်ပမာဏနိုင်ငံယူသွားတဲ့ဘွယ်မလုံတော့လို့တဲ့အဲ့မှာအလုပ်ကလည်းလိုအပ်သေးတယ်ပြီးတော့ part time စကူလည်းသွားသေးတယ်ဘယ်လောက်ပင်မလဲအဲ့ဒီအချိန်ကျမှလုပ်တော့ဆိုစိတ်တဲ့အတိုင်းပဲဗျာလောက်တော့ဘယ်နဲ့ကြောင်းတဲ့တော့တူတူချွန်ချွန်လည်းမဖြစ်ဘွားတော့ရပါပြီရတူကြီးကြီးလည်းမပြီးအစားတဲ့ပါမလာလို့ပေါ့ဘယ်နှစ်ပြုံးမယ်ဆိုဘောမသိအခုနန်းနေပြီပါပုတ်စော်ဆိုတာအဲ့ပြင်းနေပြီအဲ့ကြောင့်စားတဲ့အနေလောက်ထားတယ်အခုလုံနေတာကြည့်ရူပပရိစ္ဆေဒနာမပရိစ္ဆေဒဘာညာလဲဘာညာတူတာမယဉ္ဉံတော့တူတာမယဉ္ဉံနဲ့လောက်နေတယ်အဲ့ဒီဉဏ်ကြီးချက်လာရင်လည်းပဲသိကြုံရတယ်နော်ဒါပေမဲ့သူများကိုတော့ပြန်တို့ပြန်ပြောနေစီရမလို့ပါဘူးသူများပြောတဲ့ကောင်မဟုတ်ဖီးမဖြစ်ဘူးပဲရေးချင်တယ်ပြန်တို့ပြန်ဖို့တော့ဥစ္စာတော့နီလန်ပြီးလဲတာမဟုတ်ဘူးမခံစားဘူးလဲပြောပြီးလဲတာအဟုတ်သားပဲငါသူတို့သူတို့တရားမထိုင်နေသေးဘူးငါသင်တန်းတရားမင်းဘုံနဲ့အာနာတာဆင်းပေးတာဆိုတော့ဒါမျိုးကလာပြဿနာမသေးဘူးလေဒါနဲ့ပြန်မှတ်တာပါပဲနောက်အခုဆိုရင်တော်တော်လေးတည်သွားပြီဒါကြောင့်ကံမကုန်သေးလို့ဘဝရနေအောင်မယ်ဆိုရင်တော့ဒီရုပ်ဒီပုံစံနဲ့ဖတ်မလာပါနဲ့အခုကြည့်ပြီးသွားပြီဒီရုပ်တွေကိုကိုယ်မြင်ပြီးပြီတော်တော်တော်နင်ဒီပုံစံနဲ့ဖတ်မလာနဲ့တော့ပြောရင်အော်ခါတော့ပြင်ပါလေဒိဗေကအော်ကိုမကြိုက်ဘူးပြောလိုက်ပြီဆိုရင် तू ကပြင်လာမှာဟုတ်အခုလေဒီတိုင်းပဲလူဘဝလူလောကောင်နောက်တကဒီပုံစံနဲ့မလာပါနဲ့ပြောမှာပုံစံနဲ့လာမလဲကိုယ့်ကိုအသိဆုံးပြင်ပါတရားတော်မကြိုက်တဲ့ပုံစံဆိုအများကြိုက်ဖို့ no ပါသဘောပေါက်မှာပါနော်အဲဒါကြောင့်ကံကြောင့်ဖြစ်တဲ့ယုံမှာအိန္ဒိယရွှေပါနဲ့ဟရယောက်တပါသိပြီးတော့အရေးကြီးလုံးပါတယ်
ဘယ်လောက်ရည်ကြီးလဲဆိုတော့ကျွန်တော်ပြောခဲ့ပြီးပြီပဲဘုရားကျွန်တော်အစင်းနဲ့မှမီးပဲနဲ့နေခဲ့တဲ့ဘဝကိုဒါနဲ့ကြည့်မှာပိုတည်တာတာရှင်မေတို့အဲ့ဒါအားကြနေလားအားကြတာမဟုတ်ဘူးပြန်ရမယ်ဆိုတည်သွားတာဒီဘဝအားကြလို့ဘာထူမှာလဲဒီကရုံးနဲ့ဘာမှတော့အားကြလို့မရဘူးလမ်ဘိုဂီနီတွေ့ဘာလို့ဘာလို့မှာလဲပြန်ကတွေ့ဖို့ဘာလို့မှာလဲကြည့်ရမရှိမှာပေါ့ဘုံယူပြန်ကလာလို့အရှက်အောင်ပူအောင်ပါအဲဘုံယူပြန်လာရင်ဟိုမှာပြည့်ပြောချင်တာပြောပြတာပါဒီဘောတော့ဘာမှမထူတော့ဘူးအဲနောက်နောက်ဘွားတွေမှာနောက်ထပ်ဘွားသာရမယ်ဆိုရင်ဒီဘွားတစ်ခါတည်းထူစေတဲ့ကံကိုလောက်သွားကံပါရင်ခါချလို့မရဘူးကပ်ပါလားတချို့ပြောမှာခါချနေရတယ်လိန်ထားတာနော်ကံခါချလို့ရတာမဟုတ်ဘူးအဲကြောင့်ပြင်သွားကြပါနော်အဲကြောင့်တရားချစ်ခင်တော်စင်များနေနေမိမိတို့ဘဝရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားပြန်ကိုခြင်းဉာဏ်တို့ကိုပွားများဖားထုတ်ပြီးတော့ဒေဇာလေးပါးမြတ်တရားကိုပိုင်းခြားတင်နေသိမြင်ကဆရာစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလေးမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း Bodhya Sādhana Sīra Taita Du Bodhya Sādhana Sīra Taita Du Bodhya Sādhana Sīra Taita Du ဒီလိုဘုရားအာဟုတ်ကျမ်းမှာစိတ်ချမ်းသာကြ